YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာแกโคละพี่ยาอมลีเจซุชิง่ายาเด้อโหละขนาดลาแก่ซำบ่าวว่ะบ่ပြောให้แลค้านพอเว้ยฮะง่าแลบ่ามาบ่ပြောได้บ่าล่ะว่ะกูจุกกะจูตินี่โหลว่ะเปียโหกูพูแม้ยาเด้อมาป้องชื่อหมู่ပြောท่าล่ะดิโหจ้าล่ะพี่กูจุกแม่มีบ่าเด้อเปียโหอะกูหาล่ะดิโหโหเป้ยัวอุดุจีอลูมาอะทิ้นตอกคั่วไปนี่โหลอะ300หลอกจ๋าว่ะเอ้นี่ซำบ่าวอะกูเปลี่ยนละรอเมเบยเองไอ้ตั่วยีโหข้าวตุ๊กข้าวเปลี่ยนทั้นเลยอ่ะဟိုဒီနေ့တည်းထဲပါဗျာဟိုအကျွေးဟောင်းနေဆက်နေဟိုမနေ့ဖန်ကြလို့ရှိရင်ကိုဖိုးမဲရာတဲ့ကိုဆင်းမယ်ဗျာဒီလောက်နုံချတဲ့မင်းဘဝမှာကျွေးဟောင်းနေကျွေးသေးသူလားရှိသေးလို့လားကွာမင်းစကားတွေကကြီးကြည့်သလောက်မင်းဘဝကသေးနေနေတော့ငါသားထဲမှာဘလို့ညီမချင်းချပြီးငါနှလုံးသားထဲမှာဘလို့နားလည်ရမှာမသိတော့ပါဘူးကွာဒီလိုကိုဖိုးမဲရာဟိုပြီးခဲ့လားကျွတ်တို့ရွာဘုံကထင်းအတွက်လေဟိုအာကျုပ်ကသင်္ကန်းလေးလူကျင်တာနဲ့ဟိုဆောင်းနှင်းဖြူအမေဒေါ်စုစစီမှာပတ်ဆက်နေရချီထားတယ်ဗျဟိုအဲ့ဒါနဲ့ကျုပ်လည်းတလာလုံးသူ့အိမ်မှာဟိုထင်းခွဲရေခတ်ပေါင်းတော့အကုန်လုပ်ပေးခဲ့တာအခုဆိုလို့ရှိရင်ရေငါးထပ်ပြည့်လို့ရှိရင်ပြည့်သွားပြီဗျအဲ့ချွေကမသိပါဘူးကွာငါဒေါ်သူစားရဲ့တမီဆောင်းနှင်းဖြူအမေမေးပိုးပန်းပြီးတော့အဲ့အိမ်မှာမြန်ဆက်ကြနေတာလားလို့ဟေးဘာဘာအဲ့ဒါဆိုလည်းပြီးတော့ပါပဲဟိုဒါနဲ့မင်းငါရာတဲ့ကိုဘယ်တော့လှုပ်ဆင်းမလဲဟောမနေ့ကပဲစဆင်းမယ်ဗျအေးရတယ်ဆိုတော့ပြီးတော့ဟေးမင်းဂတိတော့မပြတ်စင်းနဲ့တော့စိတ်ချပါဗျာကျုပ်ကရောက်ကြပါဗျာဘယ်တော့ကတိပြဖို့လို့လဲခဲခဲကျုပ်သွားလိုက်အောင်ဟိုဆောင်းနှင်းဖြူလို့ရင်လေရေတော့ထည့်ပြရအောင်အေးပြီးတော့တော်တော်တော်ကြီးဟဲ့မင်းငါစိတ်ချမယ်တော့ရောက်စိတ်ချပါဆိုဗျာပြီးတော့ပြီးတော့ဟေးဒီနေ့ငါးလမ်းထပ်ပြီးနေတဲ့ကောင်လည်းအကျွေးတည်နေနော်ဟုတ်ကဲ့အဲဒါမှနောက်နေ့လည်းငါးလမ်းကတော့လာထည့်ပါသေးတယ်။မင်းကပြောလို့ရတာမဟုတ်ဘူး။အော်ဟိုငါးလမ်းတော့မလုပ်ပါနဲ့ဗျ။ဟိုနှစ်ထပ်လောက်လုပ်နော်။ဘာဖြစ်လို့လဲ။အော်ကျုပ်ကဟိုကိုဖိုးမဲရလေ။ဟိုသူ့ကြားထဲမှာဟိုပေါင်းရှင်းမှုတွေပြောထားလို့ပါ။ဟဲ့ပြောပြောပြောဒီနေ့ငါးလမ်းပြောင်းထက်နော်။ဟာရွာရဲသွားလိုက်ဦးမယ်။ဟုတ်ကဲ့။ပြောင်းထက်တာနော်။ဟုတ်ကဲ့ပါခင်ဗျာ။မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်း
စကားသူများကိုတက်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်ပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်အထေဘုမေမာနေတဲ့တော့ငါကြားနေရတယ်။ကျိန်းနေပြီ။ဒီကောင်ကလေးကချေအုပ်ကြားမြက်ပေါက်ဒီကောင်ဘယ်ဘက်ထွက်လာလဲ။ရှင်းချက်ဖို့နေရဆိုတော့ရတဲ့ရေကမှာပဲရှိမှာပေါ့။မင်းပစ္စည်းပြန်ရစရာမင်းမသိနဲ့။ငါချိန်နေလိုက်တာ။တွေ့ကြသေးတာ။စိန်ငယ်ကြောင်ကောင်းကောင်းကိုတည်ခန်းစားလာတာကြားလာပြီ။ကျမစကားကိုနှမျိုးမပြောဘူး။ကြရာကို20တို့ကြိုက်မှာပါ။နှစ်လားဆိုပစ္စည်းဆုံးမဲ့နော်။ကျမစီမှာအပေါင်ဆုံးပစ္စည်းတွေအများကြီးပဲ။ရှင်းစင်းစားပေါ့။ဟုတ်ကဲ့ပါ။အေးကကျုံမေးမှလည်းတိုင်ပင်ပြန်လာရအောင်။ပြရပြရ။လေခေါ်มาပဲမေးပေါ်ရတော့လေဒီမှာဒီရပိုင်းတွေအားလို့ရှင်မရင်ထိလေလက်ခွဲပြစမ်းပါရဲ့ဟုတ်ကိုဖူးမဲ့ຢာတဲ့ပါလေဟို3လရက်လောက်ပေါင်းနေနှုတ်ပြီမယ်လို့ဟာပြောထားပြစမ်းဖြစ်နေလို့ဗျာကိုအဲ့ဒါပြီးရင်တို့လာနှုတ်ပြီပါအေးအားဆိုလာငါစိတ်ချမယ်နော်ဟုတ်စိတ်ချပါစိတ်ချမရွှေပောင်ခန်းစားတာဆိုခမရလို့ဘယ်လိုရှိလို့လဲဒီကောင်ဖိုးလာပြီစောင်းနေပြီပဲဆွဲကြိုးတွေလက်ကောက်လာပေါင်တာလားအပြက်ရောက်တာမှန်မှန်ပြောတော့ဒီမှာနေပိုင်းရှောက်ပြောတာငါလာပြည့်ကိုထင်းခွဲခိုင်းဖို့အတွက်ခေါ်တာဟဲ့သူ့ကိုအလောက်ခေါ်ပေးတာဆွဲကြိုးမပြတဲ့အောက်ဆန်ကြိုးတော့ငါစီလာမပေါင်ဘူးရတယ်လေဒီကောင်ကိုထိတ်တုံးနဲ့ခက်ပြီးတော့ရိုက်စစ်လိုက်အမှုမှန်ပေါ့အဲ့ဒါနဲ့တပြိုင်တည်းခမရလည်းထိတ်တုံးမယ်နော်ဟဲ့မင်းငါ့ဦးနဲ့လိုက်ခဲ့ငါအဖေတကြီးနဲ့တွေ့ဘာလို့လိုက်ရပါလဲဗျကျောင်းမှာဘာမှမလုပ်ဘာလို့တကြီးလဲမင်းပြောရှာရှည်တဲ့ကောင်ပဲငါလိုက်ဆိုလိုက်ခဲ့ပြီနာတော့မယ်ဟာကျောင်းမှာဘာမှမလုပ်တာအဲ့အတွက်ကျောင်းမလိုက်နိုင်ဘူးလူတကာရဲ့ခိုင်းမဲ့ကောင်ငါတို့တကြီးတော့ပြန်ပေါ်တယ်မဲ့ကောင်ဟာရောက်ခေါက်ခဲ့ဟိယမတော်မတရားလို့ဟာသူစားမင်းတော်တော်ခေါင်းမာတာပဲ။ဟေ့။မမပြောစမ်း။စောင်းနှင်းမြူစီကကိုးသွားတဲ့လက်ဝတ်လက်စားတွေ။အပေါင်ကတဲ့ဒေါ်ပိန်မစီ။မင်းဘလောက်နဲ့ပေါင်လဲ။လိန်နဲ့နော်။မင်းတရွာလုံးတအိမ်တက်စင်ခိုးရင်တော့။ငါစင်စူ။အခုကငါချွေးပါ။ငါချွေးပါလောက်။မင်းတီးတီးကြီးနဲ့ကွာလေရဲစရဲတော်တော်နိုင်တာပဲဘာပဲပြချပြပြပါတကြီးမင်းကျုပ်ကတကြီးမင်းရဲ့မျက်စိရှိမှာ
ลูกตะกาเนี่ยไข่มาสิบะชัวร์เนี่ยบงจูบวางเนี่ยจีบินหลานเนี่ยตัวอ่ะชุบอิ่งนี่เนี่ยกระชูๆเลยรู้แก่กูบ่าวตุนยาเป็นซีสุเลยอดุจะช่องดอกมาชุบกูแก่กูบ่าวตะจีไม่เหยเตียวลงมาสิเนี่ยลูกนี่กูโลอ่ะชุบเนี่ยทําไม่สิเจตุสินนี่บ่าวเปียฮะเฮ้ยอ่ะอาชีพเราอ่ะไม่มาช่องลงมาลูกตาดิ ย่าช่องยิงตะเท่ดอกละซ่อดิเนี่ยบาตาเนี่ยถูดาละไม่รู้ฮะไม่อำมันได้เปียงตะตาไม่เล่นงาจ้องติยาเนี่ยไม่ดอไปมาสิมาจ้องนี่บ่จ้องไม่เล่นบ่พี่รอจ้องตะโคแล้วหมอกูโลอึซั่วแคนน่ะเดซ่าตีราหมาเหมี่ยวไอ้ดอกขะเหมี่ยวจ้องกูตะฉินตับเป็ดละ จะมาเอาเพื่อนเราเว้นมาขานายมุยาตั้มมาตั้มมาไม่รู้เลยว่าเล่นไม่มีหรอกเต้ามาไม่สั่งเงี้ยเงี้ยเปล่าเนี่ยในสวนเลยสร้างจีโอเมงไอ้สันนี้เราไปพิสิทธิ์เปลี่ยนมีอะไรมาชิไม่เรื่องอ่ะจะไปยังไงเหรอยาสูบบ่าวมีอะไรสั่งมาปอบปอบพอทุกไก่ตัวพิสิทธิ์ลากันเลยอัฐุอาณาญา ชีเบกว่าก็ช่วยมาลองนี่พี่สิเปียกหมู่กูมาพอทุบไปไหนงานยาส่วนใหญ่ก็มาบอกมีหัวคำพูดจะผิดอะท่าเสียหมาวอีท่าเสียหมาวเฮ้ท่าเสียหมาวโอ้บ้าเลยมีเออต้องพี่สิเปียกลุ้งเงี้ยนี่อะไรมาเอออันนี้พี่สิจะเอาไปตุ๊กขายาบ่มีกูลาพี่สุดแล้วตั้งแต่เลี้ยว ไทยต้องขัดทาร์เลยงูมาคำจีย้ายเส้นเดียวสักทีน่ะโอ้โหจอนยาบาไปเองแต่จีตาพาเล่นชนะแต่ไม่ค่อยยอมแม่เลยมาตั้งมีอะไรมาเส้นมาซะมองเส้นแค่ส่วนตั้งมีอะไรมาเส้นมาเจนเนี่ยพี่ตีบ่าวเองจีเปียกันเราไล่ชิมาพี่มาบ้าตั้งมีอะไรมาเส้นมาซะไปลงมีหนูเลยกูเส้นแค่อะไรมาเส้นมาเจนลูกดาวเราไม่เข้าบุตัวเอ็งน่าเลยจริงแต่มีพี่จีเปียกได้จริงเนี่ยใจใส่หน่อยละอ่ะตัวเมียเอ็งมาดูลาดีเลยสิโร พูดอะไรไปยีลาพูดอะไรสุดๆอะไรอยู่มีอะไรเอ๊ะไอ้ดาวมาละไอ้ดาวมาเบ๊ะเอ๊ะทำไมมองสิ่งแค่อะไรนึกว่ามันยันในลมยันในอะไรลึกชนิดละอะคุณตัวตาพันละชนิดนี้พูดอะไรไม่ชิมสักข้าวสารเลยนั่นตัวนั่นน่ะเราไม่จีวอนอบูเลยแกอาจจะต้องมีปีศาจเบี้ยวกูมาเลยตู้ลุลุโม่เปียโนมาละเมย์ตู้รูปเปียวไอ้นี่น่าจะเนี่ยจ้าหูเมย์ยี่ชู้กันนี่เลยปีศาจหรือปีศาจขัดทางเลยลูกงาคู่ใดปีโรอันส่วนใหญ่แท้ตั้งนานละเช่น ทำไมแม่ชาวโน้นอะไรพิเศษอยู่ท่อมอะไรเนาะที่เกี่ยวกับชาวอะไรอะไรดีอาลูกตามีอยู่มองหัวหน้าเลยแม่ตะขามันนั่นแม่แม่ไม่ใช่จะพูดอะไรอยู่แต่จีตาพันนี่แสดงขยันลูกแต่ยูอาลูกว่าตู่ตาหน้าเนี่ยจ้าละทุกข์ว่าแม่ไม่ตุ้มยูพาลูกจำเลยไม่รู้เรื่องว่ามาเลยไม่รู้ตามันอย่างที่เอ๋อมีอะไรตัวมาบอกใจพูดอะไรตีเลยแม่ พ่อยากดอกเมียจีเนี่ยจีกาวโยโซนี่อยู่เมียมองเสียงเร็วเมียเนี่ยเมียเนี่ยจะพูดทบอยู่พี่มาเชื่อใจเลยเท่าไหร่โอ้โหแกมีหอบดอกยาตัวจ้ะมาพี่ไหนมาอู้บ้าพ่อลาบีเอจะมุ่งโจมตีสูตัดดีมาชีเป็นตัวลูกเสียงลูกเบียมาเลยบ้าใกล้ใกล้เช่นสาวเนี่ยอยู่กูได้ว่าตัวเย่ช่วงนี้จะมาพ่อลาบีลาเนี่ยลูกเจ้าเราไอ้ดอกตัวเดียกันแค่บีบอดูข้าบ้าเบียพ่อลาบีดอกกูรอเสียงเกล้าเช่นเนี่ยมีอะไรดอก เจ้าอินเดียบ่สาวนี่อยู่ในปัตตาบีสุบาร์สิงห์แก่สว่างหัวใจบีบ่หัวใจเลยเด้อผู้รับบีอ่ะสาวนี่อยู่อะไรมาเส้นจริงหูเห็นไงลีเดียตู้บ่มาโนดาขันเนี่ยผู้รับบีอ่ะตั้งหัวใจอ่ะตีมันมาบิวผู้รับบีอะไรผู้รับบีไปมันมีเดียบ่มาต้องผู้บินนั่งเช่นเอาผู้รับต้องมัวช่อจ้าบีพ่อแม่ลาบีอ่ะมันมีเดียบ่คู่เช่นเอาไม่เบาแก่ลาจีเช่นเอาวะบาเป้เป้เป้ดีกันซะมาเดียขันอ่ะ เจ้าตัวเชื่อไหมพี่อ่ะไม่บอกมาเลยนะเบียตัวเชื่อเลยแต่ที่เชื่อตัวเชื่อมาบอกพี่อ่ะนี่มาแต่ที่สิลูกนะตัวจะแต่ที่อ่ะไม่สิเอาไปหรอกพ่อลาบีเนี่ยใจยาบาสุดนิ้วไทยต้องสวยขนาดอยู่ตัวเราเล่าเช่นเล่าลูกยากมั้งล่ะใช่เลยตัวรู้สิมาอะไรเชื่อเลยฮะพ่อเลยอะไรส่วนเจ้าตัวพ่อลาบีกินสาวที่ได้ไม่ละบายจีเนี่ยมั้งเอ้ตัวยังแกงไม่ยอมจีบสาวจีอ่ะมาบอกตัวเราก็นักเขาเนี่ยสาวชอบไปฮะพ่อลาบ
ပေးပါစီတော့တကြီးရေဟိုတ
မီးရဲ့လဲဝဲနာတမုန်နဲ့သူ့တက်တချောင်းနဲ့လည်းမလဲကောင်းပါဘူး။ဟိုပြီးတော့သူ့ရထားတဲ့ဟာနဲ့သူ့နာမည်ပြတာနဲ့လည်းမကမ်းပြီးတော့ပါဘူးတကြီးရဲ့။ဟိုကျမတို့ကတသက်လုံးခိုင်းနေတဲ့ကလေးမလား။တချင်တခါမှတာ哦။ကျမဘက်ကချေးပါလေ။ဟိုတကြီးကဟိုနောက်ကိုထားမျိုးမဖြစ်အောင်ဆုံးမအောင်လာပြီးပြီးတော့ပြန်လုပ်လိုက်ပါနော်။မဟုတ်တာပဲရီးလေးရေကျို့တို့သားဖားရဲ့ရာဇုံရိုင်းသွားမှာဗောဗျာဒီကောင်မကြခင်ပေါ်တော့မှာမိထားတယ်မပွေးမူလီတာရေးတိုက်ပြီးတော့ပြန်လှုပ်လိုက်လို့မဆိုင်သူတွေကြိုက်ကုန်မှာဗောရီးလေးရေတခါရေးရိုက်တတ်ပြတာပဲအေးဟိုမလို့ပါတဲ့တူမောင်ရဲ့အရေးတောင်းမှာမှာလေသမီးဆိုဟိုသမီးတန်ရကြီးကလေသူ့တန်ရကြီးရဲ့ပစ္စည်းကိုယူသွားလို့ဆိုပြီးဒေါသတွေရမ်းဖြစ်နေတာနည်းနည်းပါပါချောင်းပြလိုက်အောင်လေအတင်းနဲ့ခေါ်သွားပြီးတော့ဟုတ်သားပဲစင်ကဲနီးကလည်းဟိုဒေါသကြီးပဲစင်ကြီးပါရင်လည်းပါရှော့အောင်မှာဗောဟိုမင်းအင်းစီပြောပြအောင်လား။ရာ။မေ့တည်တော့မလို့။ကံကောင်းလေ။ဆောင်နေပြူလေးရကိုကိုစိန်လေးလှုပ်ပေးလိုက်ငါဆိတ်လျှောက်လိုက်တာငါဆိုရဲကောင်ကလည်းဆောင်နေပြူလေးရစကားလို့ဖေမေစကားတော့နောက်ထောက်တယ်ပေါ့ဘလို့မရမှာလဲဟာကုလားပြီဆိုတော့ချားရနေပြောင်းလာတယ်ပြောဒီရောက်မှမွေးပြီဒီရောက်မှကြီးလာတယ်ဒီကိစ္စတော့ငါလုံးဝမကျင်တော့ကုလားပြီဆိုတော့တရားလုံးရဲ့ခိုင်းမဲ့ပါဟာဟုတ်မယ်တနာပါဟုတ်တယ်ဟာငါတို့လည်းမကျင်တတ်ဘူးကုလားပြီဆိုရင်တကြီးသားဖာနှိပ်ဆက်ထားလို့အဲ့ရတွေကတော့မထားနိုင်ဘူးအဲ့ကြောင့်ဂျွာတွေကတမားတို့ကြီးဘာကြီးဖြစ်သွားကုလားပြီဖြစ်ကိုတနာလူလေဆေးဘွားကတော့မယူခွင့်နဲ့သူ့အဆေးလက်ကကုပေးနေရဟာချင်းချင်းနေပဲဟာအဲ့လောက်ကြည့်လို့မျက်စက်တက်မှာအခုဆိုရင်ပဲကြည့်လိမ့်မယ်မောင်ယူတေရအောင်ကအဲ့ကိစ္စနဲ့ပတ်သက်ပြီးအကုန်လုံးအစီအမံဖြစ်နေကြတာအမှန်တိုင်းပြောရရင်တကြီးသားကိုစိန်ကြီးကစောင်းနေပြီညနေလိုညနေရလောက်တာဟဲ့စောင်းနေပြီကလည်းစောင်းနေပြီကလုံးဝမတရားဘူးဟုတ်တယ်အချိန်ကြီးကလှုပ်ရှားရဆိုရင်တော့ငငယ်လုံးကကြောင်းနေပဲငငယ်ချင်းနေပဲငငယ်ပပတော့ငညာနေတာပေါ့ခြုံနေပြောရင်စောင်းနေပြီကြောင်းပဲဟုတ်တယ်အဲ့မှန်တရားကိုငါတို့တိထိုင်ပြီးရပဲဟာကဲမောင်လည်းခုပိုက်ရသွားလိုက်အောင်မယ်လူလည်းရေးသွားခါတော့အဲ့ဒီနာနီလေးကိုလာမယ်ဆိုလဲတယောက်နဲ့ကြိုတင်ပြီးကြောင်းကြားဆိုင်နေရောပေါ့။စားဖို့တက်ဖို့ကြိုစီစဉ်ထားလို့ရတာပေါ့။လောလောဆယ်တော့ရှိတာတင်းနဲ့ပဲကျင်းလိုက်တော့နော်။ဟုတ်တယ်ဈေးဒီမှာမဟုတ်ကြပဲမသူစားရေမလို့ပါဘူး။စားရင်တောက်ရည်တယ်၊သားရည်သပီးရည်ဟာကိစ္စအရေးကြီးလို့။အားလုံးနားလုံးလေးလာ။ဟုတ်တယ်တငယ်ချင်းရေတို့တွေကတယောက်ကြောင်းတယောက်တီးပြီးသားတွေပဲ။ထွေထူးလည်းပြောစရာမလိုပါဘူး။လိုရင်ပြောရရင်တော့အေးငါသားလေးအတွက်ငါတို့နှစ်ယောက်လုံးစေးအေးသွားခြင်းနဲ့အေးတိုင်မဲ့လောလောဆယ်ငါသားကချီးမငြိမ်ဘူးဟဲ့အဲ့ကိစ္စလေးတိုင်မင်းတို့ညစီကိုကြုတ်လာခဲ့တာကိုမွေးထားတဲ့သားအကြောင်းကိုအသိဆုံးပါဒီကောအမြဲတမ်းတစွတ်တိုးတစောက်ကန်အချားမကြည့်နဲ့လေဟိုတနည်းကမိဘနှစ်ပါးရှိမှပြောတာပဲကြည့်စောင်းနေမြူပြောတဲ့စကားလွဲလို့မိဘနှစ်ပါးရဲ့စကားတော့နားမထောင်နိုင်ဘူးတဲ့မှတ်ခရောအဲ့လူကောင်မျိုးခက်တာငါတို့ကလည်းငငယ်လေးတွေကအလိုလိုက်ထားမိတော့ကြည့်လာတော့ကြတော့လေပြောချင်တာပြောလှုပ်ချင်တာလှုပ်နေဖိမ့်မနိုင်သိမ့်မရဖြစ်နေတော့တာပေါ့အဲ့ဒါကြောင့်ခက်နေတာဟာတငယ်ချင်းရဲ့ငါသားလေးရဲ့ဘဝကိုထိမ့်သိမ့်ဆောင်ရှားအောင်ပြီးတော့ကြိုးကင်နိုင်မဲ့သူဆိုလို့ဒီကမ္ဘာလောကကြီးတစ်ခုလုံးမှာညီသမီးလေးတယောက်ပဲရှိလိမ့်မယ်လို့ငါထင်တယ်ဩဝေးလေကြောင်ပတ်နဲ့ငါထင်တယ်ဘာဒီလှုပ်နေစမ်းပါနဲ့မာငါသားနဲ့ညီသမီးကိုအမြန်ဆုံးလက်ထပ်ပေးချင်တယ်လို့ပွင့်ပွင့်လင်းလင်းတခါတည်းပြောကြလိမ့်စမ်းပါဒီလောက်ကြီးပြောရမယ့်လူတွေမဟုတ်ပါဘူးကျမလည်းလေတမီးလေးအဖေဆုံးပြီးတည်းကအမေတစ်ခုတမီးတစ်ခုနေလာခဲ့တာတမီးလေးရဲ့ရှိကိုစိတ်အေးချင်ပါတယ်
ပြီးတော့မောင်စိန်ငယ်လေးကိုလည်းကျမအသိမှပြရတယ်ဒါပေမဲ့ကျမရဲ့ကျမရဲ့အခြေအနေကတနေ့တစ်ဝါလောက်တော့စောင့်မအောင်လို့ကြိုက်သွားပြီဗျာကြိုက်သွားပြီကျုပ်ကအဲ့ဒီစကားမျိုးကြားခြင်းနေတာကျုပ်တို့ကတော့တနေ့တစ်ဝါခံပြီးဟောပါဗျာဒါပေမဲ့ကျုပ်ကျင်းနေပါလေလက်ဖက်ကောင်းစားခြင်းတော့ဘလုံးတောင်တက်နေတော့ခွင့်လို့ပါဗျာမင်္ဂလာပါပဲမတ်သူသားမင်္ဂလာပါပဲကဲတငယ်ချင်း นี่เน่ล่ะตะดาขึ้นเนี่ยป่วยมาจุ๊ดๆตะตะลงสู้ซ้อมท่าตะเหมียดิป้อไปไล่มั้ยยัวเซยัวมีโกดิจุ๊ดตาวินท่าไล่ซ้ํามาอีนี่ตะบ้ามากုံเสียมะรู้ตี้ล่ะแกสาจะตอกจับบ่าวซะตะเงินดิเน่ตอกบ่าวโหมัยฮะ ဘာလဲလမ်းကြောင်းနဲ့ကျုပ်အကျွေးတောင်းခိုင်းမလို့လားမဟုတ်ပါဘူးခါနှုတ်ငါလာပြကြောင်းမေးစရာရှိလို့ကျုပ်လည်းအလုပ်တွေရှုပ်နေတာနဲ့အဲ့ဘုံမရောက်ဖြစ်ပါဘူးဗျာမင်းဘာလုပ်တွေရှုပ်တာဩဖိုးလာပြီးအလုပ်ရပါစီတော့ဆိုပြီးကျုပ်ယာထဲမှာပေါင်းရှင်းထားခိုင်းတာအခုဒီကောင်ကပြဿနာတက်နေတော့ကျုပ်ယာတွေကပေါင်းကိုကျုပ်ပဲရှင်းရတော့တာပေါ့ဟဲ့နင်စောင်းနေမှုနဲ့စင်ငယ်ကြောင်
ဒီမိမကြီးစီစဉ်ပြုတ်တော့ဘာဖြစ်လို့လဲဘာဖြစ်ရမှာလဲမตาအိမ်ဖဲဝိုင်းမှာလဲစိန်ခဲရွာပြင်ကျက်ဝိုင်းမှာလဲစိန်ခဲဆောင်းကစားဝိုင်းထဲမှာဒီကောင်ရှိနေတာပဲသူ့အဖေနဲ့အမေကိုလဲ့ပြီးတော့ပစ္စည်းတွေထုတ်ရောင်းတာကိုကြုတ်တည်တယ်ဆောင်းနေပြီတော့ဒုက္ခရောက်တော့မှာဖူးစာပါရင်တော့ညားမှာပဲဆောင်းနေပြီဒုက္ခရောက်မှာမြေတွေးမပူဆောင်းနေပြီကြောင့်မြစ်တငယ်ကြီးခန့်စားရမှာမြေတွေးပူရမှာဟုတ်တယ်ဟာဒီတဲ့ရင်ကိုရာသီကြာကိုခန့်စားရမှာဒီတဲ့ရင်ဒီကောင်ကိုအသိပြုလို့ဖြစ်တယ်ဒီတဲ့ရင်ဒီဟာလို့ပြန်နေရတယ်မသိကြဘူးခါမအောင်တကြီးကတော့ဒီမှာအထင်ဆသွားရအောင်စကားဆက်မိပြီးသိခဲ့ရတာဖူလာကြီးဖူလာကြီးနာမည်ရတာဖူလာကြီးမင်းဘဝကတော့ဘာမှမပြည့်စုံပါလားထိုးကြထိုးကြထိုးပြီးရင်တော့လက်ချောင်းနော်အဲဝင်တော့မချိုးကတော့လက်ကျက်ကောင်းတယ်နော်ဟုတ်ရင်တော့ကျက်ရတယ်ဒီတော့ကျက်တယ်ဘဝကကျက်ကဲရှုပ်ရှင်းပြီးပြီလားထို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 းလက်ချောင်းလက်ချောင်းလက်ချောင်းကဲလက်ချောင်းပါနော်ကဲကြည့်လို့ရပြီကဲတတိရှိအောင်ထပ်လိုက်လို့ရတယ်။ໃຈတော့ໃຈ ਉ ။ဒီတော့လေကြီးတယ်ကော။ထပ်လိုက်။ဟာ။ໃຈတယ်ကွာ။အဲကျန်တဲ့အိမ်လေးရော။တိုးတိုးတိုး။ဘာလို့ဝင်မလဲလက်ချောင阿弟也沒丟嘞水鍋裡的搖來吃嘛沒瞄吧不2000呢2000呢夠好奶奶搞洗吧弟嘞哇好厲害哈聲音沒有會搖嗎啦哪邊殺嗎啦記飽哇給簡單搞裡沒奶奶搞裡搞了背頂了มาตวายลงซะไม่ไล่ด่าสิงแกยาบ่รู้สิงอตอเลณีตาไคนาชีวาชมแม้แม้บ่เหรอซินดาเนาะพาดูดูคิวกูเยอายเป็ดยงแม้ชีรบ่บ่ไหนသူရဲ့ကြောင်တဲ့ယောက်ျားစင်းနေစင်ခဲ့ပါပါခမရတက်တိရှိသုံးတော်လာကြိုးများဝါကြီးတော်တော်လေးကိုများဝါကြီးစင်ခဲ့ဖေမနိုင်မဲ့ပဲကြီးစားခြင်းနေခုတင်သွားတဲ့အကျွေးငါးတော်မဲ့ဆက်ဖို့ကြိုးစားစမ်းပါဘာလဲခမရကျုပ်ကိုအထင်သေးတဲ့စကားခမရမသိမှတ်တာကျုပ်ကတချီးသားဗျတချီးသားดาเพไว้กว่าเล้าอีจูไว้หมดสิ่งขอได้สกาดานี่ป่ะมาเลยเมเมลงเนี่ยถองแห่จ้าซูมิ้นโหลอภิตะจีอากูเนี่ยไม่เนี่ยกอง
မင်းပဲတကြီးမကားလို့မျောပိုင်ပဲဖြစ်ဖြစ်ကွာငါဘူးမဆိုင်ဘူးငါဘူးဆိုင်ပြီးမေးရင်ကွာမေးမယ်အခုတင်နေတဲ့ကျွေးငါးတောင်အော်ကျုပ်စင်ပြီးတဲ့ချိန်ဆက်မှာလွယ်လိုက်တာကွာလွယ်လိုက်တာသူငယ်တန်းစာမေးပွဲကိုတက်ဖို့ကြောင်းသားကြီးတက်ကွာဝင်ဖြေလိုက်တယ်လို့ကဆင်းရဲ့မင်းတို့တော့မင်းဖေရတကြီးဆို3လမြန်လူတတ်မှုနဲ့ထောင်ထဲကိုဝင်ထားတယ်ထောင်မင်းသားကြားဆုံးတော့သွေးတို့လာမဆင်းနဲ့တပတ်တွင်းကားဝင်ကိုငါပြန်လို့နေဒါပဲဟာဟေးလူခမအဲ့လောက်တော့မတင်းကျက်နဲ့လူကျုပ်ကတလောက်တော့အချိန်ပဲလောလောဆယ်ဂျူဝဲမှာတော့ကျုပ်က1000လောက်ထိအဲ့ဒီငွေတွေကလည်းကျုပ်အမေပဲပြောင်းယူလာတဲ့ငွေဘာဖြစ်လို့လေသန်းပျော့ပြီးတော့ညော့သွားတာတင်းထားစမ်းမှာတောင်းထားစမ်းမှာလက်ဆက်တော့ကြီးသားအိမ်နွေးသခိုးပဲကဲခိုးလဆန်းနဲ့ဆက်ခိုးလိုက်ငါတော့ငါစကားကိုပြန်ပြီးပြောဖို့အစီအစဉ်မရှိဘူး။တပတ်ဆိုရဲအချိန်ကမင်းခိုးချိန်ဝက်ချိန်ရအောင်အများကြီးအလိုလိုက်ပြီးလျှော့ပြီး။ကြာသဘောပေါက်။ကျုံမြစ်တာရဲ့ခံထုံးတော့ကြာစို့။ဖစက်ပိတ်တိတ်တိတ်ပြန်ပြန်မပြောနဲ့။ငါနာမည်ကိုမင်းမေ့သွားမှဆိုလို့ထပ်ပြီးတော့ပြောချင်တယ်။ထုံးတဲ့ကြာစို့။အဲ့နာမည်ကိုအုံးတော့တည်းဆွဲတော့ကြားစိုးကဓာမိုးရွာတဲ့နေရာမှာနာမည်တစ်လုံးနဲ့နေတဲ့ဝိဇ္ဇာတီတာတီလိုက်ချင်တာပဲနေပြီကိုချစ်တော့ဘူကိုရက်တည်နေတဖက်တလန့်ကျိုးသားမယ်ဆိုပြီးပဲတွေနန်းတွေဝယ်ပြီးထောင်လိုက်တာအခုပဲတွေနန်းတွေအကုန်လုံးပိုးကြိုက်လို့ရှေ့ရလုတဲ့ငါးတငယ်ချင်းအောင်ငါအကျူးတင်းတင်းလောက်တင်သွားတယ်ဟိုဒီအကြောင်းတွေအဖေနဲ့မေလည်းဖွင့်မပြောရဘူးငါနာမည်မပြောင်းဘူးငါတော့ကူညီပါလားငါကူညီတော့အောင်မယ်ဆိုလို့ငါကုန်သိခါနေนี่เดี๋ยวไว้ชิโลบาน้าเนี่ยกูนี่จะมาแล้วฮะだแม้ไอ้ม้าอ่ะงวยไก่น่ะสออ่ะเมเมผิดเนี่ยลิอ่ะงาบลูกูนี่อ่ะมาเนี่ยอ่ะล่วยบาเลยฮะกูงาตะบัดเสียไปจ้ะมาเนี่ยปะสันนี่กูงาเปลี่ยนไปเลยเนี่ยซวยจุเนี่ยแหละกองงาขนาดมาเลยฮะแม้ผิดมาเลยฮะโทษจ้ะอเมียตู้อขวยไม่ต้องอ่ะล่ะสูบิงาสูมาบ่กูเนี่ยเปียนอ๋อนิ่มดีหลูเนี่ยดีหลูจีนี่ป่ะอำนาจภ่นบ่เลยดีเอลูกกูอโจ้เมียๆยามล่ะลุกขึ้นมีงามาบาเนี่ยซวยเมียๆยากရသည်မအမြင်ဝင်မင်းကိုအပ်မယ်ဆိုပြီးစိတ်ကူးနေအဲ့ချမ်းကြီးနဲ့ငါလုံးမိတာဟာမလို့ပါဘူးဟာကဲအဲ့လောက်နေလို့နေရဆိုလဲယူသွားဟာအမေကငါပြောလိုက်မယ်အနေစီးပွားရေးလို့ချင်လို့တောင်းသွားရလို့ပဲပြောလိုက်မယ်ဒါပေါ့ဟာအကြီးလေးရလေငါစီးပွားရေးလို့မှန်းသူ့ဂုံဝန်းတာနေအချင်းရှိတော့မာသွားလိုက်ဒီတခါလေးပြီယောယောယောယူပါယောကဲနေပါဦးငါချုပ်ပေးပါမယ်နေမလို့ဖြစ်နေရလေစီးလို့လေကျေးဇူးအနေနဲ့ငါတော့မှတွေ့တယ်နော်လာပြီလာပြီမဟုတ်လို့မဟုတ်ဖြစ်တယ်ဆိုတာလောကဓမ္မတာပဲကွာမင်းကြမှာမပြေတော့ကံရရှိဆိုတော့တစ်ဖက်သားအနိုင်တဲ့စီနဲ့အလောက်ခံရတော့ကွာမင်းကိုစားတရားလုံးဝရှင်းတာတယ်ကွာကဲမင်းထိုင်ရဘလို့နေတယ်တက်တာလေဆိုပေမဲ့ဒီကိုလုံးတော့ကြိုက်ခင်နေတာပေါ့ဗျာဒီနေ့လုံးမှာဒီနေ့စားတယ်အကျုပ်ကအတွက်ဟိုဘာလုံးမှမရှိတော့ဘာဝင်လုံးမှမရှိဘူးဗျာဟိုသူများပေးတာကန်းတာပဲစားနေရတာဟိုဒီကြားထဲမှာဆေးရတဲ့ကုနေရသေးတယ်ဒါတော့ဟိုဆေးဆရာပတ်ဆက်မရှိလို့ဗျာတော်ကြီးမင်းရဲ့စည်ရနာပဲပေါ့ကွာအခုငါလာတာလည်းအဲ့ကိစ္စပဲကွာမင်းကိုခိုင်းရကောင်းစီရဲ့လို့ရင်ထဲမှာလုံးဝမရှိဘူးနော်အခုငါကူညီတဲ့ပတ်စံလို့တော့မင်းជីជីပြူနဲ့လက်ခံပေးကွာ။ညီကိုစိတ်တက်နဲ့တယောက်ဒုက္ခရောက်နေတဲ့အချိန်မှာတယောက်ကကူညီတယ်လို့ပဲမင်းသဘောထား။ဟုတ်ပြီလား။ဟိုမနေ့ကလည်းဟိုဒေါ်စင်ဦးတို့မတ်ပေါ်မှာတော့အိမ်ဝင်လာသွားပြီးတော့နှုတ်ဤဆောင်ပါခြင်းဟိုလက်ဤဆောင်ပါခြင်းနဲ့လာပြီးတော့သူ့ကိုပြီးခန်းသွားကြတယ်ဗျ။သူ့လက်မခံခဲ့ဘူး။ဒီရောလုံးကသူ့ပေါ်မှာအခုလိုမျိုးစေနာထားတာသိရတော့သူ့ရုံမှန်းသာပါတယ်ဗျ။ဒါပေမဲ့သူ့စေနာတော့စော်ကားတာမဟုတ်ပါဘူး။เออตรุบตรุบกว่างางาเว้ยเนาะงาสิรินาก็เมอธิมาปิ้วอ่ะมั้ยโหจุบอ่ะจุบมาเจซุชื่อแกกูก็เมเรนอุฤทธาครับพี่แล้วไอ้เจซุก็เลยโหจုံๆโหลเปลี่ยนแซ่มาเจ๊ะได้กูมิ้นตรออานัตตะกองเว้ยอ่ะแล้วสุแล้วมิ้นตะบ้อเว้ยกว่ามิ้นสัจฉินเตชินสัจไม่ใส่แล้วนี่เนาะโดโลเสร็จดีปัสสันโอ้มิ้นฉีซอกเล็ดซอกเนี่ยอยู่ท่าละอืออารมณ์ฉုံปิ้วมาเลยสุเลยอโซเนี่ยอกองหมดกว่า
တူဦးမြစ်တာတူဦးမှာဆိုပြီးရွာသူရွာသားတွေကမဲအပေါ်မှာဘယ်လောက်ထိမြစ်တာထားတယ်ဆိုမင်းသိသွားတာပေါ့မှာတော်လိုက်တဲ့နေမှာလိုက်တဲ့နေပြတော့စိန်ခဲကစီးဝါးရေးလုံရင်အရှုံးနေပေါ်နေလို့ဆွဲချိုးတွေလက်ကောက်တွေကိုချွတ်ပေးလိုက်ရပါဆိုဟုတ်တယ်လေမေရဟာဟုတ်တာလေအခုကိုပစ္စည်းကိုကိုပတ်စံကိုယူရမယ်ကိန်းဆိုင်နေပြီကောင်းရသေးရဲ့လားဘာတွေဖြစ်နေလို့လဲမေရဘာတွေဖြစ်ရမှာนี่แลกเอาเนี่ยซั่วจั่วดิกูยัวเเละมาอะปองคันซ้าเเละใบมะละแท้ยောက်หนีบีอ๋อถ้าเหรอสิงแกงวยโลโลตั้วถ่าหานี่มาพอเบ้สิงแกมาลาถ่าหาหมอกูสิงแกอ่ะไอ้แลกเอาเนี่ยซั่วจั่วเผ้จุ้ยดิชုံโลตันยาตันติซี้เผ็ดปี้รอเผ้จุ้ยละสัดตั้วละเเละชิกูมาถ่าดิชิมเนเน่แลเตไลค์ผู่เเละก้าวหนอดิยีปิสซี้เนี่ยมะใบมะสิเผ้ดมะเตี่ยวกะอเป็ดลายองตั้วละเเละใบมะอะเม้จิไลตอดิยัวอ่ะจีตาเผ้ชုံโลGPC เนี่ยแท้จ้วยล่ะสัตว์ตัวล่ะแกก้าวหย่าดีล่ะตู้กว่าบ่แม่เมียบ่รู้ลงอ่ะมะแลบ่รู้ลงอ่ะมะแลแม่ใบมาไอ้นี่ปิสิเนี่ยไม่ตื่นหาลงง่าก็ขอป่ะล่ะตันยาตันนี้ไปเปลี่ยนอยู่อ่ะมาเปลี่ยนมื้อหน่อยไอ้อโศกแม่บ่ก็บ่แม่เมียเอ้ไอ้นี่ทุกข์เนี่ยอะกูขณะตาทุกข์นี่โดญ้าพี่โดก็เหรอดิถ่าวะทุกข์ดิตั้นสิบีล่ะมางาเมียงเด้เมเมียเนี่ยบ่อเมียเบดี้ซินซาถ่าอ่ะโหเมียตะมื้อว่าตังเงินจริงนี่เนาะแหมกูอ่ะอานายะตะจีตานี่หน้ามาบ้าจ่องยิดติยิดติลงเลยสระงาติเด้เอ้ง้าตัวลงอ่ะดินิ้วเรายาวซะตัวออกมาเฮ้ยลาดิอ๋อชีเป้บ่เป็นแท้หลุดดิเลยอ๋ออู้ปิดตัวไปเปียอ่ะสุเลยหมอเล่บาเล่เปียงไทมาออกหาเปล่าเสียชิโลอ๋อโอเคกูบ้าจ่องเลยเปียชิโลฮะပန်းအပွင့်လူအချင်းနဲ့ဒေါ်သူဇာတို့တာအမိကတော့ပိန်ရတဲ့ကြတဲ့နာတာရှိဆွဲသလိုဖြစ်မျိုးဖြစ်ကုန်ပြီတရခန်စစ်ကသူတို့အရန်အားကိုတဲ့စိန်ကဲသူ့သမီးရဲ့ဆွဲကြိုးနဲ့လက်ကောက်ကိုလိန်တောင်းပြီးတော့ဖဲကျွေးရင်ဆက်လိုက်တယ်လေသူ့အချင်းနဲ့ပေါ်သွားတာပေါ့ညာဖြစ်မှာဖြစ်ရလားနောက်ဆုံးတော့အဲ့ဒီပစ္စည်းကငါ့လက်ထဲရောက်လာတာပဲလေငါလည်းစိတ်ပေါက်ပေါက်ရှိရတယ်အဲ့ဒီပစ္စည်းတွေကသူ့သမီးပစ္စည်းမှတိလို့သူ့အမေကိုတကူတကခေါ်ပြီးပျက်လိုက်တာဟုတ်အဲ့တော့သူတို့ပစ္စည်းကိုသူတို့ပြန်ပြေးသွားလားသမင်တက်တဲ့ရွက်တိုက်ပြီးတော့မရွေးနိုင်တဲ့ဈေးတွေတင်နှောင်းလိုက်တာပေါ့ဟာဟိုအဲ့လိုကြီးတော့မလုပ်ပါနဲ့ဗျာနေ့ပေါ်မကောင်းတဲ့သားမျိုးညကဘာဖြစ်လို့တနာနေလဲဟာအဲ့လိုလည်းမဟုတ်ပါဘူးဗျာဘသူတရားပြပြကိုတရားမပြဖို့ရည်ကြီးတယ်မလားအော်ဟိုကျုပ်ဟိုတခုလောက်မေးလို့ရမလားဗျာဟာဟိုပါလေဟိုအဲ့ဒီဆွဲကျိုးနဲ့လက်ကောက်ကိုဟိုကျုပ်ပြန်ဝင်မယ်ဆိုလို့ရှိရင်ဟိုအရင်နဲ့ပြန်ရောင်းပေးနိုင်မလားဟင်နေစမ်းပါนี่ยောက်จ้าเลยไอ้ละก้าวน่ะซวยโจเนี่ยบ่รู้มุจุบบ่ว่ามาปฐมาซงไถ่ต้งคักคันหาจินเนี่ยอะเป็ดไม่ရှိเว้ยเนี่ยอะนึกเสร็จคันได้นี่อะไถ่หมัดဖြင့်จุบซ้องนิ้วอยู่เมงลาซ้องจ้ะเองละผ่วยจินโนว่ะเปียแม่สอพี่อ่ะนูญญ์เต็มมวยไล่แต่ไส้กู้เล่บ่ล่ะเกบ่าท้าไล่บ่าတော့นี่อยู่มั้ยဆိုလို့ရှိလို့ရှိရင်ငါအရင်နိုင်ပေးပါဗောနေစမ်းမနေရဘယ်ပတ်စံနေမှာอ๋อဟိုจุบအဖေနဲ့အမေအမွေပြီးခဲ့တဲ့ channel အိမ်เนี่ยရောင်းလိုက်ပါဗောဗျာဖြစ်มาဖြစ်ရလीဖိုးလာပြီเนี่ดูมาว่าดิ55ဖြစ်นะงาดิเอาไม่รู้จะทําเฮ้ยมาตรุดีช่องมาทําโลล่ะอะสุนะจม้าคันจ้างมั้ยปะวินเนี่ยลงว่าไม่ตั่นมั้ยโลเคชั่นของตบจ่าเลยไอ้คันก็ไปเซฟเลยเออไว้น่ะดีอ่ะธนายาก็ไม่เปื้อนเลยดีเนี่ยต่อนี่อ่ะสรุปซู้ยิงโหลอนิกัดติขึ้นนะอ๋ออนิกัดติดีเจอ่ะอนิกัดติขึ้นนะโหတော်ပဲအေးကိုရေလင်းကားလောက်ပို့ပေးပါဦးအော်ဟိုတခြားလူကိုခိုင်းပါလားဗျာဟိုကျုပ်မပို့ပေးချင်တော့မဟုတ်ပါဘူးဟိုကျုပ်ကအကျင့်စာရိုက်တာတိတ်ကောင်းတာမဟုတ်ဘူးဟိုတခါတော့ကဟိုကျုပ်ကိုထိတ်တုံးနေရလွတ်အောင်လုပ်ပေးရတော့လေဒါတော်လေးလို့တောင်းနေ
ကျေးဇူးတင်ပါတယ်။အဲကျေးဇူးလေးကျုပ်ပဲတော့မပေးပါဘူး။ဟဲ့လာပြီ။မြန်ငါတို့သားမျိုးရွက်နေရလား။သူအနာရတကြီးမင်းရဲ့ချွေးမလောင်လေကျုပ်တို့အများတရာမရွက်ရပါဘူး။ကျုပ်ကိုစင်းရဲတွေနဲ့လို့တငယ်ချင်းအဖြစ်ကပယ်ဖြစ်မယ်ဆိုရင်ပယ်ဖြစ်လို့ရပါတယ်။ရာဇဝင်တွေကကေဝဲပုံလားတမျိုး။အားတမျိုးပါ။ငါချီစလုံးကအမာရုပ်ကိုမြင်လာတယ်။ငါတငယ်ချင်းနေအောင်မပဲတော့မှမလုပ်ဘူး။ငငယ်တော့ကြောင်းသွားရင်းနဲ့နင်းကိုခွေးဝိုင်းဆွဲလို့။ငါမောင်းထုတ်ပြီးနေ။နင်းစားကခွေးကြိုက်ခံလိုက်။မပဲတော့မှမလုပ်ဘူး။အဲ့ဒါအမှတ်တရပဲ။ကဲပါ။ဟုတ်တာလေလာပြီးနွားလို့ဆက်မြုပ်ပြန်နေတယ်မပို့နိုင်လေပြီးရော။စကားကြောရှင်ငါသမီးလာတော့မယ်။ဟုတ်ခဏလေးတော့တော်တယ်။ဟိုချုပ်တငယ်ချင်းကိုစကားပြီးတဲ့အမှတ်တရလေးပြောလိုက်ရှင်ပါ။ဒီမဲ့စားပါ။နေုံငငယ်တော့ကတော့ခွေးတွေဝိုင်းဆွဲနေလို့ရှိတယ်။အားကိုလှန့်ခေါ်လိုက်ပါ။သူပြောချင်တာတော့ပဲပြီးပါပြီ။သူပြောလိုက်ပါ။နော်နမေ။ဘာလို့ပြုတ်ကုန်လဲ။ဟိုဒါကျုပ်ချံရဲ့ဟိုခရံစာချုပ်ပါ။ဟိုရွာမှာဟိုအိမ်ချံစည်းဗေးစည်းပောက်တယ်ဆိုရလဲဟိုမဘေမှာသိပါတယ်။ဒီခရံနဲ့စာချုပ်ကငါဘာလို့ရမှာလဲ။ဟိုအပိုင်ယူလိုက်လေ။ဟိုတန်တယ်မတန်တယ်ဟိုကျုပ်ကနဲ့ရင်းပြီးတော့အရှုံးခံလိုက်ပါဗျာဟိုကျုပ်ကသာဆောင်းနှင်းပြေဆွဲချွန်းတဲ့လောက်ကိုပြန်ပြီးပါနော်လာပြီနင်ယူနေတာလားစိတ်ကူးရှင်နေတာလားဒီနေ့ဒီအချိန်မှာနင့်အိမ်ထဲခြံနဲ့ပေါက်စေးရနဲတာမဟုတ်ဘူးနော်ဒီလက်ကောက်နဲ့ဆွဲကြဘာမှတန်တာမဟုတ်ဘူးဟိုကျုပ်ပြောပြီးပဲဗျာတန်တယ်မတန်တယ်မှာဟိုကျုပ် APC တော့ကျုပ်ကိုပြေးပါနော်ဟာနင်စမ်းမအောင်ဟာဟောမထားလိုက်ပါတော့နင့်အိမ်ထဲခြံနဲ့ဟိုငါတန်တန်ချင်းနဲ့ပဲယူမတန်တဆပဲယူယူလိုက်ပါပြီနင့်ဘာမှသွားနေပါလဲကျုပ်ကစိုက်ရတဲ့ဖုန်းကြောင်းသားပဲဟာကပ်ပြိတ်နဲ့ဖုန်းကြောင်းမှာသွားနေမှာပေါ့စိတ်ကူးမြင်စမ်းမှနဲ့လာပြည့်ရဲ့ဟုတ်ကျုပ်ကဘာအကျိုးမှမပြောလက်မှာဘူးဗျာဟိုကျုပ်အကြောင်းနဲ့ကျုပ်ပါဟိုကျုပ်ကိုဒါလေးတော့ကူညီပေးပါနော်ကဲပါရဲ့လူနာအမဲကြောက်တောင်းလို့ဖြစ်နေမှာတော့နင်လိုချင်တဲ့ဆွဲကျွန်းတဲ့လက်ကောက်ကိုငါပေးလိုက်မယ်လုပ်ငန်းသဘောအရဒီစာချုပ်ကိုငါယူထားလိုက်မယ်နောက်ခါလာနောက်ခါဈေးပေါ့ဟာနင်ဖုန်းကြောင်းမှာသွားနေစရာမလိုပါဘူးနေ့မှာပဲနေနေပေါ့ခဏဆောက်ကျေးဇူးပါဒီမှာတိတ်လို့ခြင်းနေရဲ့စောင်းနှင်းချွေရဲ့ဆွဲကြုံနဲ့လက်ကောက်ရော့ဟိုကျုပ်ဒါလေးတော့ပြောပါမလားဒီမှာရောဘူးလေးရဖေုံစင်းကစင်ကျိုးဝင်ရှိမှာရေမကျိုးတပူပေါ်နှစ်ပူစင့်ရင်ကျွမ်းအောင်လေမကောင်းပြပါကြပါမကြသေးခင်ကငါဖဲဝဲမှာခွက်ခွက်လံကိုရှုံလာတယ်မင်းလည်းသိတာပဲကွာအခုမင်းကငါ့ကိုနောက်ထပ်မကြည်ဝဲနှွဲဘူးထက်ပြီးတော့မြောက်ဖင်ပြင်းနေပြန်နေစမ်းမင်းချက်ကဘယ်တော့ကောင်းဟာကောင်းချက်ကတော့ဘယ်ဘက်ကဆူဆူညာဘက်ကဆူဆူအိုးရင်ကိုပဲအစီရေပွဲပေါင်း20ကျော်နေပြီအောင်လံမလဲသေးဘူးကျွန်တော်ရောက်ဖဆိုရင်အဲ့ဒီချက်ကလေးရောက်လာမှတိုက်နှလုံးစောက်ပြီးပြီဟဲ့မင်းချက်ကငါးစီရောက်မှခွက်လက်ကြပြီတော့ဗဒက်ကောက်ကော်ပြီးဖုတ်မိလေမိနေပါအောင်လားကွာခွက်လက်မကြတဲ့ပြင်အတက်လုံနေလို့ခတ်နေတာဓာတ်ခနဲ့ဆိုပွဲသိမ့်မယ်ပြိုင်ဘက်ကိုနိုင်ချက်ကတော့ရှားမှရှားတဲ့တကယ်ကြက်ပါပဲအာစရီရဲ့နာမည်ဟိုကကြက်မင်းသားတဲ့အေးပါအညိုးနဲ့နေဆေးရမတော့ပါသေးရောဂါပြောက်အဲ့ဒီတော့ထောင်ထွက်ကြားစို့စိန်ခေါ်ဖို့အတွက်လောင်းကြီးရှာမပူစမ်းပါနဲ့အာစီရဲ့ဘယ်လောက်ကြီးလောင်းညင်တယ်လဲဆိုတာပြောငွေကြီးကိုကျွန်တော်ရှာပေးမယ်နောက်မှမီးစင်ကြီးကကြတာပေါ့ချောက်ပါလောလောဆယ်ငါ့ကို5000ရှာပေးရမယ်ရမယ်ကြားစိုးကိုတွားနှိုးပြီးစင်ခေါ်လိုက်စမ်းပါကြက်ပွဲဖြစ်တဲ့နေ့ကျရင်အစင်းသင်းဖြစ်စေရမယ်ကျွန်တော်ကအာစီရဲ့အခက်ခဲတွေကိုပြေလည်စေချင်လို့ကူညီတဲ့သဘောပါစင်ခေါ်လိုက်စမ်းပါစိတ်ချလိုက်ချစင်ခေါ်လိုက်စမ်းပါစင်ခေါ်ရင်တိမ်ပေါ်ကြီးတိုက်ပြလိုက်စမ်းပါအာကြာတယ်ဟာအမေလိုက်ကြပါခေလိုက်တော့ကြောင်းလို့တော်ပြီတော့တော်ပြီ
ดีลุ่ยจ้ากูหมอดีล่องหวยล่ออาซีกูน่ะเปียวเลยคุยสกาเนี่ยเปียวไห้คุยฉี่บ่าดีหวยล่อเลยอาซียกขึ้นมาลองตั้วเปียวปะไหลอาซีเยตึกขาวตูอ่ะเลยอัจฉะกันมาหมอบ่อูอาซีเยงาတော့ไม่ทีนูว่ะซ้องเนี่ยอยู่เลยซวยจุ้งเนี่ยละกอเลยงาจองซ้องตั้วไปอาซีเยเสิ้นไม่หยอกเกหญ่ากုံเนี่ยเปียงเนเน่บ่าวว่าตั้วซุยนี่จีบ่าล่ะจนเอาใส่ทีนเนาะย่ามาบ่าอาซีเยเปียวเปียนดิเปียวเปียนดิรวยๆป้อๆเปียวเนี่ยมา มีเบสกะนัมเบอร์ติเนี่ยดิมางาสิทธิ์เนี่ยไม่ทิ้งหรอกไม่ทิ้งหรอกเปล่านี่ล่ะเอ้อล่ะส่วนยินตั้วเสียสิเราตั้วจิไล่ปรมาทสินไม่อ่อมเหมือนสู้ยินนอกทสินนี่เนี่ยจนเอาจั่นไปบ่าวมั้ยอาสิอ้าวตั้วไปกว่าตั้วไปตั้วไปอาจารย์กองกะลงซ้าจิเราไม่รู้ปะสินเนี่ยกว่าอาจารย์กองญาญกองมาอาสิดิตะกะสู้ไปบ่าวไปแกนอกซ้องไปไอ้นี่ไปหล่อยามล่ะนอกซ้องไปขั่วซวยไปตองซ่ามล่ะสู้ติยะเนี่ยแกเปล่าเสียมาไม่อาจ
တော်လိုက်လားဒီတစ်ခါမင်းရဲ့အုံတော့ရွှေအုံတော့ငွေအုံတော့ပထန်များအုံတော့ဟမ်မောင်စိတ်ငယ်မိကုံဖကုံဆွေမျိုးကုံလည်းထောက်ပါအောင်မင်းတောင်းတဲ့ငွေကိုမပေးချင်လို့မဟုတ်ဘူးနော်မင်းကလွန်လွန်းနေလို့ပြောရတာမင်းငါသမီးရှီရယူထားတဲ့ဆွဲချိုးနဲ့လက်ကောက်ဆိုတာလေတန်ဖို့အရာတော့မပြောပါလောက်ပါဘူးဒါပေမဲ့ငါတို့မင်္ဂလာဦးတော့ရောက်ခမရရလက်ခွဲထားတယ်မင်္ဂလာဦးပစ္စည်းတွေဟောအခုလဲငွေ9000လို့ရမြည်ဆိုတော့မင်းဟာမလွန်လုံးဘူးလားဝါကျွင်လဲမင်္ဂလာပွဲရရှိသေးတယ်မင်းတို့မင်္ဂလာပွဲအတွက်ငါတက်တက်ဖဲထားတဲ့ပတ်စံလွဲလို့ငါမှငွေပုံငွေရှာမရှိပါဘူးမောင်စင်ကဲရဲ့အတော်ရဲ့ကျွန်တော်တို့အတော်တို့ဆိုတာတစ်သက်လုံးအတူနေသွားမယ်မိသားစုတွေပါဗျာကျွန်တော်နဲ့နင်းပြီလူသိရှင်ညာလက်ထက်ပြီးသွားတယ်နောက်ပိုင်းတော့ကျွန်တော်စက်မမိုက်တော့အတော်လဲကျွန်တော်ဘွားအကြောင်းဒီသားနဲ့ကျွန်တော်ကတဦးသီးတော့တာအဖေတို့အမေတို့ပိုင်သမျှပစ္စည်းတွေအားလုံးကျွန်တော်နဲ့နှိမ့်မြှုပ်တွေ့ချင်အခိုက်တန့်လေးမှာအပျော်ကျူးမိလို့အခက်ခဲဖြစ်နေပါဗျာကျွန်တော်နာမည်ကိုအပြတ်မခံချင်ဘူးဒေါ့စီမှာလာပြီးတော့ဖေးဝက်အကူကြီးတောင်းချင်အဲ့ဒီအကူကြီးတော့အတော်မပင်းနိုင်ပါဘူးကွယ်အတော်ဆုထားစောင်းထားတာလဲအတော်ရဲ့အိုစာမင်းစာတွေမဟုတ်ပါဘူးတမီးလေးနှိမ့်မြှုပ်ရဲ့ရှေ့ရဲ့အတွက်ပါစိတ်မရှိပါနဲ့နော်မင်းလည်းလိန်မာတော့ပေါ့ကွယ်ရပါတယ်ဒီကိစ္စတော့ဒီပြောမှပြေစာမှာပေါ့ကျွန်တော်တခြားနေလမ်းနဲ့ဖြည့်ရှင်းကြည့်မယ်ပေါ့ကျွန်တော်ခွင့်ပါဟုတ်တော့အခုလာတဲ့ကိစ္စနင်းပြူလေးပြန်ပြန်လာလို့ရှိဒီကိစ္စတွေကတော့ဒီလိုဒီလိုနင်းပြူလေးကျွန်တော်ကြောင့်စိတ်ဆင်းရောစိတ်ချပါကွယ်စိတ်ချပါဆောင်းနေနေပေါ်မှာထားရငါရဲ့တန်အောင်စရာဘလောက်ရှိလဲဆိုတာငါဘဝနဲ့ရင်းပြီးတော့တက်တည်ပြတော့ပါမှာမတူညီတဲ့ဘဝနှစ်ခုကိုညှိလို့မရမှသိပေမဲ့ငါမှလည်းယောက်ျားမှန်မှန်လားဆိုတဲ့အဆွေရှိပါလေဟာနေချင်းကြီးတဲ့စိန်ခဲကိုဘဝအခြေအနေရှင်လို့မရပါဘူး
နေ့ပေါ်ထားတဲ့တန်ရုံးစင်ချင်းတော့မရှင်းရပါနဲ့ဆောင်းရဲ့ဒါပြေဒါပြေဒါပြေဟုတ်မမင်းကဘာအလုပ်မှမလုပ်ပဲဇိန်ကြတယ်ဗောဟုတ်လားဟိုကျွန်တော်ဘာခိုင်းတာရှိလို့လဲဗျဟိုကျက်တာခိုင်းတော့ဟိုကျွန်တော်ပတ်ဆံရတယ်လို့ဆိုအကုန်လုပ်တယ်မင်းကတော့ပတ်ဆံရိုက်မှဆိုဘာပဲလုပ်ရလို့ကခိုင်းခိုင်းဆိုတာကြီးပဲဟိုတယောက်ကတော့မိဘတင်းတောင်းတဲ့ပတ်ဆံတွေချပင်းတော့ကိုယ်ကသုံးမဲ့ကောင်မျိုးဘယ်ချက်ကိုပြောရလဲဗျစိန်ခဲဆိုတဲ့ကောင်ပေါ့ကွာတရွာသားနဲ့ကြက်ဝိုင်းစိန်ခေါ်ပွဲတဲ့သူ့ချက်ကပွဲသိမ်းမလာတော့ခံလိုက်ရတာပေါ့ကွာဒီတခါလဲအချီးကြီးပဲတဲ့ဒီလိုကောင်မျိုးနဲ့လက်တွဲမဲ့ဆောင်းနှင်းပြူရဲ့ဘဝရှိယူတွေးလိုက်တိုင်းငါရင်မောတယ်ကွာဟိုတခါဒီကောင်ဖေရှုံတော့ဆောင်းနှင်းရဲ့ဆွဲကျိုးနဲ့လက်ကကိုလိမ့်ပြီးတောင်းပါတယ်ဒီတခါအချီးကြီးဆိုတော့ဒီကောင်ဘာလုံးမလဲမသိဘူးဗျာမင်းဆောင်းနှင်းပြူသွားပြီးအသိပေးလိုက်ပါလားဟာမလုပ်ပါနဲ့ကိုဖိုးမေဟာတော်ကြသူတို့နှစ်ယောက်ကြာဘွဲဝင်ဖြစ်တဲ့လူချမ်းလို့ထင်နေပါအောင်မေမင်းအဖြစ်ကလည်းဆိုးပါတယ်ကွာမင်းစိတ်ပြေလက်ပြောက်အရက်တောက်ချင်တယ်ဆိုရင်ညကြိုင်ငါ့အိမ်ဘက်ကိုထွက်ခဲ့တယ်မင်းနဲ့ငါအဖို့လုပ်ပြီးမယ်ဘလောက်ပဲစိတ်ညစ်စိတ်ညစ်ကျွန်တော်စိတ်ကိုအရက်နဲ့တော့မဖြေပါဘူးဗျာအလုံးနဲ့ပဲဖြေမယ်အဲ့တော့မနှက်ပြန်ထမ်းရမယ်ရေကိုဒီညပြီးအောင်ထမ်းပြလိုက်မယ်ဗျာမင်းကတော့တကယ်ကိုလူထုလူစားမဲ့ဖိုးလိုက်ပြီဟာဒီလူနဲ့ဒီလူလောက်ရက်တာကအဟောလို့မဆုံးကွာစကောလောက်မှစောင့်မနေတဲ့ကြံနဲ့မင်းတော်တော်ရုပ်မှရိုက်ဆိုင်တာပဲကွာဟောသူ့အစ်စ်နဲ့သူပဲလေအဖိုင်းတော်တော်အစင်တန်းမရှိတဲ့ကွာဒီကောင်ကိုလက်အနာခံပြီးကျုပ်လို့ဆုံးပါမယ်မြို့ကောင်ကိုတခါတည်းပို့လိုက်တော့ပါမိလို့တော်သေးတာပေါ့လွတ်များလွတ်သွားရင်တော့လေကျမတမီးလေးနောင်ရွတ်တဲ့ဆုထားရတယ်အကောင်လုံးကုန်ပါဟိုလာပြီမင်းမို့လို့လောက်ရက်တတော်မှရိုက်တဲ့ကောင်ပါလားပြောတော့တငယ်ချင်းတငယ်ဘာတငယ်ချင်းလဲနင်တော်တော်အကြံပတ်ဆက်တဲ့အကောင်နင့်ဦးကတင်းတော်မတင်ထားဦးကောင်ကျတော့စိတ်ခဲမြောက်ချင်ရတော့ဟုတ်ကဲ့ပါအဲ့ဟာလေထိတ်တုံးဖြုတ်လက်ပြန်ကျော်တုံးနည်းနည်းလို့တော့ကောင်းအချိန်မီမြောက်ကဟောကျော်မယ်ဟောလက်ပြန်ကိုတော့လား破妹，破妹，好，
ဘာလို့အရင်ကြီးလာကြနေလဲဗျာလေလာပြတဲ့ဇာပြီလားကြာပြီပါဗျာအခုပဲကျတကြီးနေသွားမလို့နေသွားမနေနဲ့တော့ဇာပြီမရှိတော့ဘူးတဲ့ဘာဘာနေပြကြရေဗျာလက်လက်လို့ချီလို့ဖြစ်လို့ကြတယ်တော့ငယ်ကြီးပါဖြစ်သွားတယ်ဇာပြီဘာမှမဖြစ်တာစောင်းနေကြနေတကြီးသားဖဟုတ်ဘာဘာဘာဖြစ်ကြလဲဗျာကျွန်တော်နားရီရှုပ်ကုန်ပြီဟာနင်းငါစကားဆောင်းအောင်မနားမထောင်တာပြောသားပါဗျာအမြင်မပြောသားပါမြင်မပြောသားပါဖိုးလာပြရစင်ခဲလက်ထက်ထားကိုယူပြီးတော့စောင်းနေပြူတစားကန်လုတ်ပြီးထွက်ပြေးသွားတယ်တဲ့အဲ့ဒါကိုတကြီးသားဖာစိတ်မနိုင်ခင်ဗျာဖြစ်နေတာအဲ့ဒါမှဖိုးလာပြေကွာတော်တော်ပြောပါစင်ခဲကြောက်လို့နှုတ်မဲနေဦးမယ်ဖိုးလာပြေတရွာလုံးရဲ့ခိုင်းပဲဆိုပေမဲ့မတရားတော့ဆိုခေါင်းကိုခံတဲ့ကောင်မဟုတ်ဘူးဟာအခုလက်စောင်းနေပြူအပါခေါ်ရတယ်ဆိုတော့ဒီကောင်ဘာတွေကြံဦးမဲမသိဘူးဆောင်းနှင်းပြော်တယ်ဒီကောင်လူပြသွင်းတာမဟုတ်ဘူးပြဿနာတရားတော့ရှောက်တက်တော့မထင်းတယ်ပါဗျာအတူနေတာကြာရင်တော့တန်ရုံးစင်ဖြစ်သွားမှာပဲလေသူတို့နှစ်ယောက်အတွက်ကတော့ကြာလီကောင်းလေပဲကျုပ်တို့လူဘက်ကကြည့်လို့ရှင်တော့အဆိုးရရအကောင်းပါဗျာဆောင်းနှင်းပြူမေဒေါ်သူစာကြီးကတော့သူ့သမီးအတွက်ဘယ်တော့ခံစားနေရမှာမသိကဲဘာမသူစာရဲ့ဒီကိစ္စကိုရေးထားမယ်ကိစ္စခမရငုံနေလက်မျက်ရည်ခံပြီးလူပင်မန်းတာပဲပတ်တည်ပါတော့မထင်မှတ်ပဲနဲ့ဖြစ်သွားတဲ့ကိစ္စကြောင့်ကျုပ်လည်းကျုပ်ကိုကျုပ်မကြည်နပ်ဘူးကျုပ်ကတဲ့လုံးမှုတနတ်ကြီးကြည်တောင်းတယ်တစ်ချက်ကလေးတော့ပြစ်ခွင့်မရလိုက်တာကျုပ်ရင်ချလို့မဆုံးပါဘူးဗျာအဲ့ဒါကိုပြောတာဗောရှင်ဒီကောင်လာပြေကစောင်းနှင်းပြူလေးကိုတစားကန်လုပ်ဖို့ခေါ်သွားတာဆိုတော့သူ့ကိုရံမူတာနဲ့စောင်းနှင်းပြူလေးကိုတခုခုလှုပ်လိုက်ရင်မခက်လားရှင်ကျမလည်းဒီတော့တွေးပြီးလုံငုံနေရတာဗောသူကြီးရဲ့တတလုံးရိုးရိုးသားသားနဲ့အောက်သက်ကြီးလာတဲ့ကလေးကအခုမှဘလို့ကနေဘလို့စိတ်ဖောက်သွားလဲမပြောတတ်ပါဘူးတော့မျက်မြင်ကိုရွေးမလို့ပေါ့နားအကြားနဲ့တာဆိုရင်လေယုံကိုမယုံနိုင်ဘူးသူတောင်လည်းသူပါပဲဖြစ်ဖြစ်ပါအခုချက်ပတ်သမီးလေးကဒုက္ခရောက်နေပြီရှင်ဩလူစိတ်ဆိုတာအမြဲတမ်းပြောင်းလဲနေတာပဲအခုကိစ္စရှင်းပါလေမကောင်းတဲ့စိတ်ရှိလို့မကောင်းတဲ့လောင်လိုက်သွားတာပါကဲဘာမတူတယ်ကိုချမ ayi ကိုကိုဆက်နော်ကျုပ်တို့လည်းရှိနေပါအမမပေါ့ဟုတ်လားဆမသမီးလေးယေနေပြီချမရဲ့သူကြီးဟာဒီကိစ္စတွေကိုကျောက်တယ်မကဘူးမြို့ဘွားပလိတွေပဲဝိုင်းပြီးရှာပေးနေကြပါလေဟောအင်းကကျုပ်တို့သားကြီးအထူးကြိုးစားနေတာခင်ဗျာမြင်မယ်လေကဲကဲမရှိဘူးမင်းတငယ်ကြီးမင်းမနဲ့တည်းကဲမတူတယ်ကျုပ်ကိစ္စလေးရှိလို့ခွင့်ပြုပါဦးခင်ဗျာသူတော်ကောင်းကိုလက်ကောင်းမပါရဲမတူစားမင်းသမီးကြီးကိုမင်းရမှာပြန်ရောက်လာမှာပါအားငယ်နေပါနဲ့ကွာဒီဘလုံးနဲ့နှံ့နေတယ်ဖိုးလာနေတဲ့ဆရာတဲ့စောင်းနေနေကွာလေဘယ်မှမှလည်းရှောင်လို့မတူဘူးသူတို့ရှားကြတနည်းအားပဲရှိရတယ်ဆရာပဲရလေတင်းညာဆရာဟာနမိတ်ဖြစ်ရဆောင်ပြောင်းလာဟုတ်တယ်လေဆရာလေဒီကောင်ကစောင်းနှင်းပြူရာစုံနှင်းညိုင်းမှာတက်ပြီးကိုလုံးရောမဘလုံးလုံးလဲဆရာလေဒီကောင်လူမတရေပါကွာငါစိတ်ပူတာငါရဲ့နှင်းပြူလေးကိုဒီကောင်မတော်တရောလှုပ်လိုက်မှာကွာစိုးရင်တာဆရာမတော်တရောဒီကောင်ဘလုံးလုံးမှာလဲကျွန်တော်မသိလို့နေတာပါမင်းတိတ်တိတ်ချင်းမင်းအမေလေးကိုတော်မေးဆရာဆရာဆရာဘုံမောင်ဘုံဘုံမဲနာဆရာငါဖုံးမဲပါလို့ကွာငါဆန်တရလာပြီကွာဆရာလေဖိုးမဲဆိုတာဖိုးလာပြီတဲ့ငယ်ချင်းလို့သူ့ဆရာတည်းလေးပါလိမ့်ရနေတာကိုဆရာလေးဟဲ့ဖိုးမဲခဏလောက်ငါထင်တာမလွဲဘူးဆိုရင်မင်းဖိုးလာပြီပဲပါရှိတယ်ဆိုတော့မင်းမို့ဟုတ်တယ်တည့်ရတယ်မဖြစ်ရင်စင်ကဲကြောင့်မင်းတည့်ရငါ့ကိုလာပြီမချင်းချောက်နဲ့စင်ကဲညောင်ဦးကမ်းပါပြူတာနဲ့စံပါငကောကနမိုက်ပုံကျူတာနဲ့ဘာမှမဆိုင်ဘူးမင်းတို့ရံကိုကြောက်ပြီးတေပြေးရှင်ပြေးပြေးသွားတဲ့ကောင်ကသူ့ဘဲကိုပြေးမယ်ဆိုတော့ငါ့ကိုပြောသွားနိုင်ပါမလားမင်းထမင်းစားပြီးကြီးတဲ့လူဆိုရင်မစင်စားလေဟာမင်းဘာစကားပြောတာလူစကားပြောတာမင်းနားမလည်ဘူးမင်းကွာမင်းမင်းငါ့ရှေ့အမြန်ထောက်ရအောင်ပါကြာမင်းကတော့မိလိုက်မယ်ဒါပါစင်ကဲမင်းလှုပ်ချင်တယ်လှုပ်လို့ရအောင်မင်းကဒီရောတကြီးမင်းကငါ့ဆရာမင်းကငါ့ကျေးဇူးရှင်ငါ့မှာဘာအပြစ်မှမရှိပါနဲ့မင်းလုံးရဲ့တော့ကြည့်လိုက်လို့ဖိုးမဲဖိုးမဲမင်းတနေ့စင်ခဲ့ကြောင်ကောင်းသိရင်နာတယ်ဗျရင်နာတယ်ကြွရ
ချုပ်ရင်တွေကွဲနေပြီကျော့ရအသေးတစသည်ကျင်းမွားနေပြီဟုတ်ကျော့ဘာဆက်လို့မလဲပါ့။ဘာမှဆက်မလုံနဲ့ဆက်တာမိုက်လိုက်အဲ့ဒီကိစ္စတွေကလေမင်းကြောင်းမင်းမိုက်လို့မင်းအတုံးမကြလို့ဖြစ်တာအဖရေဟိုကျော့ကဘာလို့မိုက်နေလို့လဲဖေငါ့ကိုပြန်မမေးနဲ့မင်းကိုမင်းမှန်တဲ့ပြန်ကြည့်ပြီးတော့မေးမင်းသာကတာမဟုတ်လို့ကွာမင်းချီတော့ထိတ်တုံးတယ်လीဖြောက်ရတော့ရှိမှာမဟုတ်ဘူးငါတဲဒီကိစ္စလीရက်ကြော်ရွာကြော်ဖြစ်နေတာဘလောက်ရှက်ဖို့ကောင်းလဲကိုယူမဲ့သရိုးသမီးတော့ဘာမဟုတ်တဲ့ကောင်တော့ပါသွားတယ်လို့ကွာတော်ပါတော့ပါရေဒီစကားတွေထက်ကထက်ကမပြောပါနဲ့ပါရေဟိုကြောက်လीရီးသားလူလူဦးနှုတ်ကြောက်ခတ်ဝင်တာခံစားနေရတဲ့အချိန်မှာအဖမီးလောင်ရလေးပြီစကားတွေပဲပြောနေတယ်အဖမေကိုစောင့်ကြည့်ဒီကောင်ကိုကြောက်တော်နေပြီမြင်လန်ရှာပြမယ်ဟေးကောမဲမဲအိုးပဲနင်းနေခွက်ပဲနင်းနေတော်ပဲနင်းနေနော်ငါစိတ်ထဲမှာတော့လीမတန့်ရှင်းတော့ဘူးတို့ပဲထင်နေမင်္ဂလာဖိတ်စာရဲမှာတော့လိပ်ပြံမလို့မဟုတ်ကွာအဖပုံဝဲကြီးရဲ့ပါဇက်တဲ့နဲ့တည်းကအဖရဲ့နှလုံးသားတနေ့လောက်ကြောက်စရာမကောင်းပါဘူးဗျာ။ကျုံနှင်းမျိုးယုံတယ်။ဒီလိုကောင်စားမျိုးကိုနှင်းမျိုးကလုံးဝလုံးဝစိတ်ဝင်စားဘူး။အချစ်မှာမျက်စိမရှိဘူးဟာနွားရ။အတွေ့အထိကာမဂုဏ်အာယုန်နေရလေ။ဖခင်ယဟန္နာလွဲလို့ဘယ်လိုလူမျိုးမှမလွန်ဆန်နိုင်ဘူးဆိုတာမင်းမြဲမြဲမှတ်ထား။တော်ပါတော့ဗျာ။တော်ပါတော့ကျုံယူတော်ယူချင်ပြီဗျာ။ယူတော်ယူချင်ပြီဗျာ။ဒီကောယူရင်လည်းတွတ်တွတ်ခါအောင်ယူနော်။ကိုမရောက်ဒီမရောက်မဆုတ်မဖို့နဲ့မရဒယူမှာတော့ရက်မတားနဲ့မိဘတိတ်ခါကြတယ်ဟာဆိုးလိုက်တယ်ငါအဖြစ်ကွာယူရတော့မှကိုစိတ်ကြိုင်မယူရဘူးဟာဟာဟာမရှိဘူးအမလေးမလေဒီလောကမှာရှိမယ်တော့မတည်ဘူး။နေကငွေဟိုမရတော့လူဟိုရရှူရဲ။အဲ့ဒါလေအဲ့ရအောင်တန်းကြရဲ။လူမဟုတ်ဘူးဘလူဘလူ။ဒီမှာကန်ဆိုးနေတဲ့အချိန်မှာမိုးမောင်မှထတ်ကြလာတဲ့အတွက်နေအောင်ကရှင်းပြတာဘာသက်သေမှမရှိဘူး။အေးငါလူမြတ်ဖို့အတွက်နေအောင်ကဒစာကန်ခေါ်လာခဲ့တာ။အဲ့ဒါငါ့မှာပြစ်ရှိတာ။အဲ့ဒါငါ့မှာပြစ်ရှိတာ။နေရောက်ချောက်မဟုတ်ဘူးလား။နေချင်းကိုနေဝမခံရဘူးလား။ငါဘာပြမမလို့လား။ငါဘာလို့ဝေခံရမှာလဲ။နေရမှာငါ့ကိုထင်လွဲနေတယ်။နင်းတို့ရဲ့ဒီမြတ်တယ်ငါမဟုတ်ဘူး။ငါဆိုးရင်ငါသိခံရလားဟာနင်းပြောရလဲနင်းစကားပဲလေဟာဆောင်းနေငါဒီနေ့ဒီချိန်ဒီနင်းပေါ်မှာတငယ်ချင်းစိတ်အပြည့်ရှိတယ်ဖောက်လဲဖောက်ပြန်စိတ်တစ်စိတ်မှမရှိဘူးအဲ့ဒီလိုပဲငါရွာပေါ်မှာလည်းငါသစ္စာရှိတယ်ငါနှစ်ဖူးကချွေချေမထီကြအောင်ငါရိုးသားကြိုးစားစွာရှာခဲ့တဲ့အတပြားတမှုတစ်ဖက်ရလွှဲပြီးတော့သူများရဲ့ပစ္စည်းကိုအဲ့လိုတစ်ချောင်းတော့ငါစိတ်ဝင်စားဘူးနင်းကောင်ယုံလားမဟာပြောစိတ်တလို့ပြောဒီချိန်မှာငါနင်းလက်ခုပ်တရရေပဲဘာဖြစ်တော့နေဘာဖြစ်လို့မယုံတာလဲစောင်းနေဒီလိုဖြစ်ဖြစ်နေဖြစ်ဖြစ်လာလိမ့်မယ်လို့ငါတခါမှတွေးမထားဘူးဟာငါတငယ်ချင်းတယောက်နေနဲ့နင့်ပေါ်မှာငါစေတနာအပြည့်ရှိနေမင်္ဂလာဆောင်တဲ့ခါကျရင်ငါတံပိုးကြီးကြီးလက်ဖွဲ့နိုင်အောင်ဆိုပြီးငါတံပိုးကြီးတဲ့ပစ္စည်းကိုငါဝယ်ထားတယ်ငါမှပတ်စံရှိလို့တော့မဟုတ်ပါဘူးဟာအားရမိဘအမွေနှစ်ဖြစ်တယ်အိမ်နဲ့ခြံလေးကိုငါပိတ်မအောင်ပြီးပြီးတော့ငါတောင်းတော့မှမှန်တဲ့ကိုငါဝယ်ထားတာနင့်ကအဲ့ပစ္စည်းနဲ့တက်တည်ပြကျူအားကြည့်လိုက်ပါလက်စားရတဲ့ရင်မဲ့ကြည့်ထားရပါစားဘဝရဲ့ကဲကြတာဘာတွေထပ်ဖြစ်လာအောင်လဲဆိုတာဘာကိုလဲမသိဘူးစက်ကြီးအမေခု
ုလိုမျိုးနေမှာခေါ်လာမိတဲ့အတွက်လည်းအနည်းကိုတောင်းပန်ပါတယ်အခုငါသွားမယ့်ခေတ်တစ်လျှောက်ပါနေဦးမိမတစ်ယောက်တော့တငယ်ချင်းတစ်ယောက်တော့စီးနေကန်းတယ်အနည်းကိုဆောက်ရှောက်သွားပါမယ်ဒါနောက်ဆုံးနေတဲ့နေဦးကလူမျိုးတောင်းပန်ခြင်းဟာအရာပါလေဆိုတော့နေငါ့ကိုရှုံးပေးပါပါတော့လေ။ဒါပြီဒါပြီ။ငါစောင်းနေပြူလေးတာတခုဖြစ်တော့။မင်းတို့ငါတတ်ပါဘာလောကကြီးမှာရှိတဲ့အမေတွေအားလုံးဟာသားတွေအများကြီးဝေခဲ့တယ်။အဲ့ဒီသားတွေတယောက်စီပါသူ့မာနနဲ့သူရှိကြတယ်။ငါမှဘာမှမာနမှမရှိဘူး။ငါမှရှိတာဆိုတော့ရိုးသားတဲ့ကောင်လေးတစ်ခုပဲရှိတာပါ။ဘာကြီးလာပြောနေလဲ။အဲ့ငါလည်းဘာဆိုင်လဲ။ဆိုင်တော့မဆိုင်ဘူးပေါ့ဟာ။ဒါပေမဲ့ငါမှဘာမှမာနမှမရှိဘူးဆိုတာကိုနင်သိအောင်ငါပြောပြတာပါ။တချို့လူတွေဆိုလို့ရှိရင်သူတို့ရင်ထဲမှာမာနမာနတွေအများကြီးရှိတဲ့အပြင်ကြားမှန်ဆိုဝမ်းမှန်ဆွဲစင်မှန်ဆွဲဆိုတဲ့မှန်ဆွဲတွေကစောင့်ထားတတ်ကြတာဟာလူတွေလူတွေဘာဖြစ်လို့များမာမာနာတွေကြီးထွားနေကျင်တာလဲမသိဘူးမန်းဆိုတာရှိတဲ့လောက်တော့ရှိရမှာပဲလေလူဖြစ်ပြီးမာမာနာတရားမရှိရင်မိလောင်ထားတဲ့တင်းကုန်တို့နဲ့ဘာထူးချမှာလဲထူတာပေါ့ဆောင်းနေရယ်လူမှလည်းလူမှန်ဆွဲဆိုတာရှိတယ်လူတွေရဲ့မာမာနာတွေဟာမတူးမတက်မတက်မရက်မဟုတ်တရုတ်မာမာနာတွေပါမန်စစ်တွေမဟုတ်ပါဘူးนี่ซะมาเนนပြောไอ้หลูมันเลยสว่าบ่าวပြောอ่ะบะซุโกมามะคั่นเลซาไม่กล้ามะกั่นไม่ตอมะเตียะไม่หลุญะญะตัดๆมั่นมั่นกั่นๆแม่ม่ะตาตามุมๆแม่ๆเนี่ยบวะโกยูต้าตัวยัดตีไหนเนี่ยมันไหนก็ตาหลูมันซวยอสิบาเนี่ยกูจ๊ะมาอีกกูเลยกูใส่บ่าวစိတ်ပြေစရာတစ်ခုအနေနဲ့တရွာတော့ကထင်ကြီးပေးနေတဲ့ကိစ္စလေးတစ်ခုကိုကျွန်မပြောအောင်မယ်။ဟုတ်ပါရဲ့မမရဲ့ကိုလာတိဆိုတဲ့လူတွေတရားကစိုးတင်နေတဲ့လူတွေလေးတရားမဟုတ်ပါဘူး။အမှန်တော့အစိုးရအကောင့်အမိုက်ထရရွှေလို့ပြောရမလား။တူတော်ကောင်နှကောင်းမရဲ့လို့ပဲပြောရမလားမသိတော့ပါဘူး။မိုင်းကြီးကျွန်မတို့ပြောရတဲ့စကားကိုမိုင်းရင်ထဲမှာပဲထားပါ။အဲ့စကားကကျွန်မတို့အတွက်အန္တရာယ်ရှိလို့ပါ။ကဲပါကျွန်မပဲဆက်ပြောလိုက်မယ်။တရားလုံးကပြောနေကြတာကိုလာပြရရွှေစင်ခဲရရှုံးနဲ့ဆောင်နေကကုသကံဆိုးတာမဟုတ်ဘူးကုသကံကောင်းတာတဲ့အဲ့ဒါအမှန်ပဲမမကြီးရဲ့ကျမတို့အကျုံးမဲ့ယုံတယ်မကြခင်မှာဆောင်နေဘေးမတိရံမခပြန်လာမှာပါမမကြီးရဲ့ဘေးမတိရံမခဘူးဆိုပေမဲ့ချီမွေးမိမလားလက်မွေးမိလားနေခဲ့ရတဲ့တမီးလေးအခုလိုခီးချမ်းကြီးကိုနှေးရပြီဆိုတော့ဘလောက်များပင်မလားရှာမလဲဟုတ်တယ်မမကြီးရဲ့အဲ့ဒါသူ့အတွက်အကောင်းဆုံးကုန်ကျစရာနေ့တူမော်ဝါလေး95ဖြစ်နေငါဒီကောင်လည်းအဲ့လိုပြောရဟုတ်လား Hey
ไอ้ท่านก็ไม่เชื่อเลยเนี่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 ยเ
哦，你个弟弟呢？哦，你个弟弟，你爹啊，你个弟弟呢？哦，是啊，这我从来家做的，原来我要你。好的，是啊。 都过年就危险，地瓜你拿到外嘛，大便也得弄，伢就不拿那些。都把我挂，地瓜让我过路骗你了吧？地瓜我这怎么接？大地说的讲了，爷爷讲说阿哥路苗，地瓜这里没有把家的。今朝路怎样带点伢的？路是怪比，小路没走了。地瓜不要你了。哦，顾小姐。 今朝把玩具弄不要么子？要吧嘞，挂个AC罗兰的，喏，过路过路你家属了，你的玩具弄不稀巴乎？哦，今朝罗忙了，我路没有，我啥问题我背他了，今朝还是玩的比较，今朝不用见他了。要吧嘞，你呀？不，我你买原来在你买哪里来的？哦，原来呀，别买了。不过当饭嘛。 ไม่ได้หนูน้าเลยมาเป็นหนูนี่ลูกอยากจะงับบอลคุณลูกป้าจะตอนไหนเลยจ้ะนี่นี่นี่ลูกมันไม่ซื้อน้ำอยู่ละนี่ลูกอยากมาลูกอยากมาเอาเบี้ยลงไปอ่ะเดี๋ยวเราดูเจ้ามาดูเราเบี้ยวมาเนี่ยฮะดูเจ้ามาพบปะมาเบี้ยวกูเฉยมาเนี่ยเอาเบี้ยลงไปปีนี่ไม่งานเนี่ยเบี้ยไรกูไรแค่ไม่งานเราเจ้านานเนี่ยเราไรไหนมาเลยไรเบี้ย จุเลยที่เกิดจากด้วยเช่นเดียร์นะยาชิเมียที่เขาเดียวเดียวกูรู้ยังมีทวีร์อะไรส่วนหนอจุกันที่ต้องเจ๊เจ๊จักเก่งตุ้มไม่กูไม่เย็บอะไรกูอะไรจุเลยช่วยมาลองดูแต่สาการลูกมีข้อทวาระส่วนหนอ
อันนี้วันนี้เนี่ยจะนาเกะเขยรอรอเสียจบเมื่อสิเอามาตัดตัดข้าวยูตัวมาหาเขาเรียกจบตาพี่จบตาอ๋อพ่อเลยพี่อ่ะเยอะมาจบกูโกโม่เลยพี่อ่ะเฮ้ยก้าวไม่เว้ยมาป่านนี่เลยงานลูกจีนเนี่ยจะกับพี่นี่ละเขาอันนี้กิจการตัวนี้จบแค่จุดนี้อะไรยังใช่ไม่เองที่กิจการตัวนี้ใช่แต่จีเอ้ยที่จะสู้กับงาตัวเนี่ยทั่วไปตัวเมื่อกี้เดียวกูจะสร้างการช่วยข้อต่อละสิ ยิ่งเช่นเชิงสวยท่าผมก็ดีลูกก็มีเลยอะบรรลุได้แบบสี่นี่ท่าสู้ไม่งั้นเลยด้วยลงจมูกเล่มสี่ไหนใจอันนี้เช่นไหนเข้าใจปะอ่ะเต้เข้าใจปะจ้าป้าลีอ่ะเต้กูไปเช็ดด้วยนะอ่ะเช้ากูลงมาเช็ดด้วยท่ามือบุเอ้ยก้าไม่ใช่เดี๋ยวเราไม่แม่พี่งั้นมาพี่เราบุเก๊ะเอ้าเราเลยใส่ปุ่มนี่จ้าป้าเนี่ยจะรู้ปะกันเนี่ยก้าวตรงพี่อ่ะสั้นสองเดียวนะอ่ะเราสรุปสิเลยจะรู้ไหมโอ้ดีเลยแบบขี้ท้องเนี่ย หนูว่าเสียทุ่มมาจูเน่มีภาษาปิดตาแต่คุยเรื่องการงานนี่นะบ่บุไม่มาตีตัวไหมอาชีพเสียเส้นบ้างไหมมีเงินนี่จ้าละท่านจะมาตีรถคู่หลังไม่เป็นไรสิอะไรที่เขาอยากจะไปก่อนอ่ะเป็นเนี่ยแบบกูทวีตเตี้ยส่งตัวเรื่อยๆที่จีเทนเลยอ้าวเราจะรู้ไม่ตีรถอยากจะเอาไม่เอาคุณจ้างจ้าเลยนะบ่บุ เจ้าดาตีโลชินลีเต้เต้เจเจไล่ตัวบีบีพี่อาพี่อาเจ้าสิริลองนี่คุณเราตัวบ้าแม่เป็นอะไรเราไม่ได้บอกพี่อาเซ็งแกแม่พี่อาเรื่องสกัดเรียเพื่อกงเต้ข้ากูที่บุนิสลาบีเนาะตาพาจิมบุลุเต้จงมาขับบุรุษเราไม่มาเทนเลยกูจะกูตีเองกูเป็นสกูเป็นตา ไม่ได้ทำเนี่ยที่ว่าเลยค่ะเนี่ยเราเซ็งเงียบไม่ได้นั่นที่มาเนาะอาจจะบ้ามาเซ็งบอกว่าในสามเณรในพิจารณาพิเคมีสุดเลยงานนี้เราพูดเราเคยได้พิจารณาไม่เป็นจริงๆนั่นน่ะจริงๆใครไล่มาบ้า
ကိုဘူးတော့ကြာပါရဲ့ဟုတ်တောက်ဖို့တွေဆက်ပြီးလေးတော့ကျူလဲဘာဖြစ်ရဲ့မဖြစ်ချင်တဲ့ဆန္ဒရောပုံငငယ်လေးတွေဟာအခုအချိန်ထိနေမငင်းငယ်ဦးတော့โอ้ตายีตายีบลูมาแล้วต้าเมียซีเมียบาล่ะต้าหนีได้จ้าเดียวสู้อึ้งไล่ตัวเลยบาตะเถินมาแล้วอติจะย่าดาบ่ฮู้อืมไม่ตวยไม่ชินเบ้อติเมียคี้เสร็จเนี่ยอูมันไม่ติบ่าวรอง่าแล้วหนีหลบบ่เว้ยง่าตะมี้ชินสู้รอปู่สู้ราปอเอ้ยง่าตะมี้ใส่เนี่ยไหนซ้ามวยไอ้ไม่เดียวผิดเนี่ยดาจ้าเองง่าแล้วดีใส่เนี่ยเว้ยเตียรอแม้เทมมาเลยเกมามาดูซะเอ๊ะตะมีชิยอตาชิยอตาเดอเมนี่ยกตัวไอ้หลอกผิดดิล่ะงาบ้ามาไม่ပြောจินมาวุดังแม้ไอ้หลอกดิรอบยาเมียมณีจักมาแหละงากูเองอ่ะตาเนี่ยเที่ยวแท้ตั้วดามาหมดเว้ยเล่นเนี่ยอภิลูอภิปลิดดิเนี่ยตั้วจ่าดาดิเกมามาดูซะไอ้หลอกแท้สิทธิ์ไม่กล้ามาผิดบาเนี่ยนี่ล้ําอยู่ซุเรกัวไอ้หลอกดิอซ้อนซาชื่อดาหมอป่าวุตุอซ้อนซาไม่ชื่อดาอาจารย์หมอป่าวตะจีเอ้ปลิดดิเนี่ยตุยโลตูอ่ะเอซิซิอแผ่ไม่คั่นแมกลั่นกะซาลุ้มเนตะเพ่แล้วเพ่ปิดจาขัดจาพี่ติมาตะมีเลียจ้าเลียมีซาเพียงผิดมาตะจีเอ้อาลูกอ่ะมีแกเพียงคู่ไถ่นี่แหละหลูจี้บาเป้จุกเลยบ้ามาไม่ตัดนี่เนาะบ่ผิดตะเหมียอาจารย์ก้องจี้เลยบ่ตับปี่ตับดากามตะกาบ่กูนี่แหละตัวบากูนี่แหละสร้าแล้วอามาไม่ပြောป่ะล่ะกว่าแล้วไม่ขันยาดีนะจ๊ะแล้วไม่ขันยาดีเนาะไม่เจ้าจ๋ามาเน่ช้าเลยตะดิงานจุ๋มสิ่งเอ๋ยสร้ากองเอ๋ยเล็ดเช่นเน่ว้าเป็บีถั่วปีละแกลาอยู่ซะสิ่งเย้จองบัวเป็ดลูเป็ดขินลาพี่นอกไล่ละซ้องนี้อยู่ลาพี่ซะจุกจุกขอละเนจุกตังเงินซ้องนี้ถั่วป่วยหมดมาชิอันเนดิยะหนองนี้อ่ะบากิสาชิเมนูตะนาลูงาลาดิเกรอเมนมาบาเป็ดมาชิစိန်ရဲဆိုတဲ့ကောင်ကနည်းနည်းလေးမှကောင်းတဲ့ကောင်ပြဿနာကြီးတခုမင်းပေါ့ငါတလန်လို့ထားတဲ့ငါတပည့်တာဒီဆိုတယ်ဒါပေမဲ့မင်းလုံးဝမလှုပ်ရှားနဲ့မင်းလှုပ်ရှားလိုက်ရင်ပြဿနာကြီးအားလုံးပုံလို့မင်းပေါ့ကြာရောက်တာကြာပါအခုမင်းခေါ်လာတဲ့ကောင်မလေးကိုလည်းမင်းစောင့်ရှောက်စိတ်နဲ့တော့ငါဆိုရဲကောင်ကလေလူတတ်မှုတွေပြပွားနေထောင်ထဲကိုဝင်ကြီးထွက်ကြီးလုပ်နေတာဒါမဲ့ငါရဲ့ပြစ်မှုတွေထဲမှာသူမ
ตาเมียตาโยตมิ่ผิดซี้ได้ปิ่หมูโหลงว่าไม่ใช่เกพี่รอกูอยากเข้ามาลองเอ็งโหเปลี่ยนมีตะเมียไต มึงน่ะตรีอยู่เนี่ยเนี่ยนี่บอกงาเล่ตะพะตะลั้นกูงาเนี่ยมันเล่ถองด้วยจ้าซะ ติสสามัยติยั่วกซี้เบ่ဝင်แลဆိုတာငါယုံသွားပြီဆောင်းနေ။မြတ်ပါတယ်ติสสาဆိုတာ။နေ့ကငါစပြီးခေါ်လာတဲ့နေ့ရက်နေစပြီ။ဒီနေ့ဒီချိန်ဖြစ်။နေ့ပေါ်မှာမောင်နှမစိတ်ကလွယ်ပြီ။တခြားစိတ်တွေမေးမြန်မှာဘူးလို့ငါติสสาပြီ။အီမှန်ကန်တော့ติสสาစကားကြောင့်ဖះတပီးတော်ဘော်တွင်လွယ်မားနေတော့ဆွဆွဲချက်ပေါင်းများစွာ။ပင်းကြရွက်ပေါ်ရေးမတင်တဲ့ကဲ့သို့ကင်းစင်လွန့်ပြောက်ပါစေတည်းလို့ အခုနင်းဆူတောင်းနေပြေးသွားပြီပဲ။ထောင်ထွက်ကြီးလာရှင်ပြလို့ငါလည်းအကုန်ကြားပေးပါပဲ။အစာတော်ကတော့ငါနဲ့တော့တိုက်ထွက်မိရဲ့။အဲ့ဒီထောင်ထွက်ကြီးကစိုးရင်စိတ်နဲ့တတိပေးသွားတဲ့အထက်မှာအဲ့ဒီကောင်မလေးကိုစောင့်ရှောက်ပါစိတ်နဲ့တောင်မှပြစ်မှားပါနဲ့ဆိုတဲ့စကားငါရဲ့တစ္ဆာတရားကိုပို့ပြီးတော့ခိုင်းပါစေ။ဒါကြောင့်မလို့ငါဆုံးမြတ်ချက်တခုချလိုက်တယ်။ ဘာမြန်လဲလာပြည့်ရဲ့ငါအကြောင်းနဲ့အကုန်တည်သွားပြီဆိုတော့ငါရံသွားတာလေပြီးတော့ငါအမျက်တနှုတ်နဲ့နင်းကိုပေးခြင်းနဲ့နင်းဆွဲခြင်းနဲ့လက်ကောက်လေးကိုပြန်ပေးလိုက်ရလို့လေငါဝမ်းသာတယ်နောက်ဆုံးငါနင်းကိုပြန်ပို့ပေးဖို့ပဲကြံပါတော့ရာငါ့ကိုပြန်ပို့ပြီးတော့နင်းကဘယ်လိုသွားမှလဲငါအကြောင်းနဲ့တရားတည်းတင်းနေလို့ဖြစ်သေးဘူးပါတည်ဖို့မြေ ဒါမှရွာလူရဲ့ငါ့ဘုံနားလေခွန်းငါတယောက်လုံးရှိနေရပြောင်းပြီးတော့ဒီဇလန်းမှာအဓိကအကြံခံရှာငါလေးအနင်ဘဲမှရှောက်သွားကြမလို့ငါနဲ့တူတူရွာကိုပြန်လိုက်ခဲပြီးတော့ငါမင်းတယောက်တည်းကိုမထားခဲ့ရနိုင်ပါဘူးဟာအစိုးကောင်ကြိုးကြောင်းအားလုံးငါသိနေပြီပဲဘာမှမလိုတော့ပါဘူးနော်အားအလိုလိုရင်မင်းငါ့အတွက်စိတ်ချမှာ ငါတို့ကတင်းရခံကိုမြေသားရှာတယ်ဆိုပေမဲ့တင်းအတိကြမရပဲနဲ့ဒီလိုတေးရောင်းဝင်တရားထွက်ရှောက်ရှာနေမယ်ဆိုလို့ရှိရင်အားလုံးကြီးကုန်လက်ပန်းကြပြီအချိန်ကုန်တာပဲအပတ်တယ်အဲ့တော့ငါတို့တွေကအချိန်ယူပြီးတင်းအတိကြရအောင်ဆိုစမ်းကောင်းတယ်အဲ့တော့မကြည့်ပါနဲ့ပို့ကျွန်တော်တင်းအတိကြရတယ်ဒီကောင်းလေးညောင်းပြွာနောက်ဘက်တိတ်ကရာခင်းထဲမှာရှိတယ်
ไปจ้าเนาะไปจ้าไปจ้าได้สรุปชินเนาะเดี๋ยวข้าวอุ่นๆข้าวหมูตัวเราพิเศษแล้ว ย่ารอมเลยนะแล้วมาซ้าบุตรซ้าเสียที่เทพอยู่เลยสุดเลยแล้วมาขันยาวอย่างเขาได้กูเย็บผ้าเลยกูรู้ยาวไล่ซ้ามาเจ้าหลุดละโอ้โหว่าบ่ปะจู่ๆยาวแต่ยาวลากันบ่จู่ๆพวกก็เอวจีเสียบ่ไหมแล้วตัวเองเลยตรีวุฒิยาลีเนี่ยตัวยาวดีมาหนีได้ยังก็บ้ามาจ่าไล่อุสุรุ่มเลยจู่ๆก็รอแต่แกตันยองสิ่งพิมพ์อยู่เลยเปล่าอะคุณลูกยาวเดียจีเปียญ่าไม่สุดเลยจู่ๆก็ใส่มะกาวอย่างจู่ๆก็เลยเผ็ดใส่กาวมาเลยเปล่
好吧，这楼上我都接触遍，过哪关别接触了吧？这把我这大楼没没保险，接触来真麻烦。啊，苦了，家了，完蛋了呀！你看着，就我这爸妈办不起吧？没路，很难撇掉吧？看路，谁没撇掉？给给，啊，清晰容易多讲。别没提，也没卡吧？今天路，走路手挡不来吧？这呀，别说那别吧，这呀。你妈生的，连拉皮我按那个背没说，我都信嘛，我再看哪没说，你年年把他拉，拉皮嘛，把皮嘛不信，你表的路拉皮啊，路有嘛不好走，这个还行嘛啊，你，爸，你哪发表的？你妈，你领导哪的？我也说就那搞的，哎，弟弟，拉皮啊。都欠你，哎呦，要不要变月费差啥嘿？哈哈哈！那表那表，你先别着来追嘛，真没道理，啊？那你若当表，他们也带的好了，给他们来生。你也说说这点，别来了。啊，你也多大了嘛？他可丢干的是，
你把别人表你啊，你看，我该查来吧，我阿来查来哦。你也等地说，别的嘛，等地不嘛嘞，搞别的。等地说爸妈么不办嘞，就是话嘞阿弟。叫哪没？唐瑞家族啊，那个。叫唐王出来比的啊，他们阿么在乎？么可恶么坏，有么在乎？他们叫些嘛？他们叫的。生意路帮助你转哦，转你嘛比伢比，叫你你嘛收嘛。阿拉叫嘞，哎呀，叫的被人家打掉，生意不然嘛真难接着他。哎，好啊，讲嘛你，哎呦，怎么样这点？叫的被打掉吧，扛上来扛了。哎呀，生意了，题目嘛，破烂别出来不，弄完弄完嘛搞。亏嘛他打的。你老板爷来干嘛？谁爷？你老板找咱们几万的谁爷呀？没事呀，一说提前了，俺个人亲自来这给啥？俺这边我，我那玉米哦，阿妈给恁点头，没懂没懂？啊，第一个怎么样？刚上谁爷呢？就为你们打的哟，古白喷出来讲，讲，啥子？第二个我来这看来。
ူပြန်လာပြီမာရေမာသမီးပြန်လာပြီဟုတ်ကဲ့မာရေမာသမီးစောင်းနှမပြန်လာပြီမရှိပြန်လာတယ်နော်ဟုတ်တယ်မေလေးဖိုးလာပြီရဲ့ကျေးဇူးကြောင့်လေးမသိရမခါပဲမရှိပြောင်းလာတော့မေရဲ့ရပါတယ်ကျေးဇူးတင်လိုက်တာသားရဲ့အမေသမီးလေးသူတော်ကောင်းနဲ့တွေ့လို့တော်သေးတာပေါ့ဟိုဇာတိငါတို့အမေကိုတူတူကြောက်အောင်လေ